မင်္ဂလာပါကျွန်တော်ကဒါ positive page ကကွန်မန့်နေမမြင်ရပါဘူးကျွန်တော်ကဒီငန်းနေသွားနေတာပါကဒါ YouTube ကကျွန်တော်သွားနေတာပါအားလုံးမင်္ဂလာပါနော်။ဟောမြင်ရပါတယ်။ကွန်မန့်မြင်ရပါတယ်။အားလုံးမင်္ဂလာပါ။ဒီနေ့ကညနေပိုင်း live show လေးကိုစောစောလေးစားလိုက်တာ။ညနေရေလုပ်ကြည့်ပါတယ်။ကျွန်တော်လေးညစက်တိုင်းနိုင်ရှိစင်ရပါတော့မယ်ဒီနေ့ကဒီအဓိကအကြောင်းအရာကဒီသမ္မတဒေါ်နယ်ထရန့်ရဲ့ဒီအမေရိကန်နိုင်ငံရေးရဲ့နောက်ဆုံးအနေထားနဲ့ UK election เนาะနောက်ဆုံးအနေထားလေးပြောမှာပါဒီနေ့ UK မှာနောက်ဆုံးအနေထားလေးပြောမယ်ကျွန်တော်ညနေ live ညပိုင်းအလုပ်ရှိပါတယ်ဒါကြောင့်ကျွန်တော်စောစောလေးပဲ live ကိုလွှင့်လိုက်တာဒီလောက်လိုက်ပြီအခုစနေတာကျွန်တော်ကွန်မန့်ကိုတောက်ဆောင်နေရပါဘူးစနေကနေပါဖို့ကမရှိသေးပါဘူးဆိုတော့စနေကနေကကျွန်တော်ကဒီခဏပြန်လာထားပါလိဟိုတလတကစနေကလောက်ဖို့အတွက်ကျွန်တော်မိကုံးစူးစောင်းတာဖြစ်တဲ့အတွက်စနေကလောက်တာပါမနေ့ကပဲကျွန်တော်တို့ဒီပြေဆုံးပွဲပြီးသွားပါပြီ။ဆိုတော့နောက်လအောက်တိုဘာလဇန်မှာတခါနောက်တစ်ပွဲတတိယကြိမ်လုပ်ဖို့ရှိပါတယ်။အဲ့ဒီနေ့မှာပဲကျွန်တော်ကဆွေးနွေးကနေပြန်လုပ်มาပါ။ဒီကြားထဲမှာ update တွေလည်းရှိมาပါ။အချိန်ရရင်လည်းလုပ်ဖို့ရှိပါတယ်။ပြီးတော့ဒီလလယ်မှာကျွန်တော်ခီးထွက်ဖို့ရှိပါတယ်။အဲ့တော့ခီးထွက်တဲ့အချိန်မှာလည်းကျွန်တော်ဒီ live တောင်တက်နိုင်ဆုံးလွှင့်ရမှာပါ။အဓိကတော့travel ဆောင်ပါပေါ့နော်ခီးသွားဆောင်ပါလေးတွေကျွန်တော်ရောက်ရနေရာလေးတွေမှာရိုက်ပြဖို့ရှိပါတယ်ခါတိုင်းကျွန်တော်အမေရိကသွားတဲ့ခီးစဉ်လိုပဲရိုက်ပြဖို့ရှိပါတယ်ကျွန်တော်ခီးရပြန်လာမှာပဲဆွေးနွေးခန်းကြီးလုပ်ဖို့ရှိပါတယ်ဒီရက်ပိုင်းမှာခီးသွားဖို့ရှိပါတယ်အဲ့တော့ဒီနေ့ကတော့ကျွန်တော်လုပ်သွားဖို့ရှိပါတယ်အဲ့တော့ပြည်သူများနဲ့တွေ့ဆုံပွဲမနေ့ကကျွန်တော်ပြောရတဲ့အတိုင်းပဲလုပ်ဖြစ်သွားပါလေ။ဒါဆိုရင်ကပထမလာကဆရာဦးဒေါက်တာဇော်ဝေစိုးနဲ့ဝန်ကြီးပေါ့နော်။ကျမရေးနဲ့စီပွားရေးပညာရေးဝန်ကြီးဒေါက်တာဇော်ဝေစိုးပြည်ထောင်ဝန်ကြီးဆရာဦးလင်ကိုလည်းအနည်းတော့ကောက်ွယ်ရေးဝန်ကြီးနဲ့ဒီဒါမကြီးဦးကျော်မိုးထွန်းပေါ့ဒါအတန်းကြီးတမန်ကြီး။နောက်လာဒီမှာလဲတခြားအန်ဂျီကတာဝန်ရှိသူများနဲ့ဆွေးနွေးပွဲလုပ်ဖို့တွေ့စီစဉ်ပါမယ်စီစဉ်နေဆိုတာကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်က request လုပ်တာပေါ့နော် request လုပ်တဲ့အချိန်မှာအားရနဲ့သူတို့နဲ့အဆင်ပြေတဲ့အခါကိုကျွန်တော်တို့ကစီစဉ်ရပါတယ်အဲ့တော့ဘယ်ဝန်ကြီးဌာနနဲ့ပြင်မယ်မသိသေးပါဘူးစီစဉ်နေပါတယ်စီစဉ်မှာပေါ့အဓိကကတော့ DD channel ကပဲပြင်မှာပါအဓိကက DD channel ကကမကထာလုပ်တာပါအဓိကက DD channel ကဟိုစီစဉ်ပေးတာပါဒီဖိတ်ကြတာတွေဒီလိုလွှင့်တာတွေအားလုံးဒီ producing ပေါ့နော် producer ပေါ့နော် producing လုပ်တာကဒီပြည်သူတံပြည်သူစီတို့ဒါဆွေးနွေးပွဲစကောဝိုင်းကဒီဒီ channel က program တစ်ခုတွေနဲ့ produce လုပ်တာပါအဲ့တော့ဒီ channel ကအစီအစဉ်ပါပါအဲ့တော့ကျွန်တော်တို့ဒီနောက်လာပါဖြစ်ပါတော့မယ်ဒီကြားထဲမှာတော့ဆွေးနွေးပွဲဒီ
ခဏရပ်ထားပါတယ်ကျွန်တော်ဒီပြောချင်နေတဲ့ကျွန်တော် live လေးတွေပြောမယ်ကျွန်တော်ခီးသွားတဲ့ခါကျရင်တော့ခီးသွားဆောင်ပါတယ်ဖြစ်ပါမယ်ကျွန်တော်ရောက်နေတဲ့မြို့တွေရွာတွေမြို့တွေရွာတွေကိုရိုက်ပြမယ်အဲ့ဒီမြို့တွေရွာရွာတွေမှာရှိနေတဲ့အနေထားများကိုရှင်းပြမယ်ပေါ့โอเคဘန္ဒာယဝန်ကြီးတို့လူခွင့်ဝန်ကြီးတို့ကျွန်တော်တို့စီးပွားရေးဝန်ကြီးတို့ရှိပါသေးတယ်တခြားဝန်ကြီးဌာနဖက်ဒရယ်ရေးရဝန်ကြီးတို့ရှိပါတယ်အဲ့တော့ဒီဥရောပကိစ္စပြန်မှာပါဥရောပကိစ္စမှာမိသားစုကိစ္စမှာမိသားစုကိစ္စမှာကျွန်တော်တို့ကဒီအလုတ္တမအခွင့်အရေးတွေအပြည့်အဝရတယ်ဗျ။အလုတ္တမအခွင့်အရေးတွေအပြည့်အဝရတော့ဟိုအလုတ်လုတ်ချိန်တာရှိတယ်ပြန်ပန်းတယ်ပေါ့နော်။အဲ့တော့25ရက်ကျွန်တော်တို့ကဒီခွင့်ရတယ်။ပေးလိဗ်လို့ခေါ်တာပေါ့။ဂါဇာပြည်ခွင့်ရတယ်။ဒါဒီစနစ်ကိုတောက်ဖို့မြန်မာနိုင်ငံမှာကျွန်တော်တို့စူးစမ်းနေတာ။အဲ့တော့25ရက်ခွင့်ရတော့ကျွန်တော်က4ရက်လုတ်4ရက်နာလေ။အဲ့တော့လေးရခွင့်ယူလိုက်ရင်အရှိ၄ရက်နားရတာရေအခွင့်ယူတဲ့၄ရက်ရေနောက်၄ရက်နားရတာ၁၂ရက်ကျွန်တော်ကခီးသွားလို့ရပြီ။ဒါကကျွန်တော်က၈ရက်နော်အဲ့ဒါပြီးနောက်၄ရက်ထပ်ယူရဆိုရင်ပထမ၁၂ရက်ရေခွင့်ထပ်ယူတဲ့နောက်၄ရက်ရေအဲ့ဒါဆိုရင်16ရက်ဖြစ်သွားမယ်။ပြီးတော့ကျွန်တော်နားရက်၄၀ရက်အရက်၂၀ကျွန်တော်ခီးသွားလို့ရပြီ။ဒါပေမဲ့ကျွန်တော်ခွင့်က၈ရက်စာပဲပြန်မှာ။အဲ့ဒါကျွန်တော်တို့and social working hour လို့ခေါ်တယ်ပုံမှန်အလုပ်ချိန်မဟုတ်တဲ့လူတွေရရှိနေတဲ့ခံစား권ပဲပုံမှန်အလုပ်ချိန်ကတနေ့မှာ9နာရီခွဲလို့ရတယ်တနေ့လာနေတောက်ကြလို့ရတယ်အဲ့တော့စနေသင်္ကေတွေပဲနားရရှိတယ်တခြား holiday မှာနားရရှိတယ်အဲ့တော့သူဒီတနေ့ကို25ရက်ခွင့်ရတယ်အဲ့တော့25ရက်ခွင့်ရတော့တပတ်မှာတပတ်နဲ့ဆိုရင်သူ9ဘတ်စာရတာပေါ့တပတ်မှာ9ရက်ရှိတာကိုအလုပ်ချိန်အဲ့တော့9ရက်9ဘတ်စာရတယ်ကျွန်တော်တို့လောကကြတော့အဲ့လိုမဟုတ်ဘူးလေကျွန်တော်တို့က၄ရက်လုပ်ပြီး၄ရက်နားတာဖြစ်တဲ့အတွက်ကျွန်တော်တို့၄ညလုပ်ပြီးနောက်၄ရက်ကကျွန်တော်ရဲ့နားရက်လေအဲ့တော့ကျွန်တော်ပထမဦး၄ရက်နားမယ်ပြီးတော့နောက်လာမယ့်အလုပ်လုပ်၄ရက်ကိုခွင့်ယူလိုက်ရင်၈ရက်နောက်၄ရက်ထပ်နိုင်၁၂ရက်ဒီကျွန်တော်ခီးသွားလို့ရတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီသူများမလုပ်ချင်တဲ့အချိန်တွေသူများမလုပ်ချင်တဲ့ night shift တွေလုပ်ရတယ်ည9နာရီနေ့မနေ့9နာရီပြီးတော့သူများမလုပ်နိုင်တဲ့စန္ဒနာကြီးလို့ပေါ့မနေ့9နာရီည9နာရီအလုပ်တွေလုပ်ရတယ်အဲ့တော့ကျွန်တော်တို့လုပ်ကပင်ပန်းနေအလုပ်ချိန်တာရှိတယ်ဒါပေမဲ့ခွင့်အများကြီးရတယ်နားရရတယ်အဲ့တော့တစ်နှစ်မှာ6လလောက်ပဲအလုပ်လုပ်ရတယ်6လကနားရတယ်ပြီးတော့4ရက်လို့4ရက်နားဒါပေမဲ့အလုပ်ချိန်က7နာရီနော်နေ့7နာရီည7နာရီတစ်လှည့်စီသွားတာဒီတစ်ပတ်4ရက်နေ့လုပ်ရင်နောက်တစ်ပတ်4ရက်ကညဖြစ်တယ်အဲ့ဒီတဲမှာကျွန်တော်ခွင့်ကအခုလို25ရက်ပြန်ရတော့တနှစ်မှာကျွန်တော်က9လပဲလို့လို့ပါတယ်အဲ့ဒီတဲမှာကျွန်တော်တို့ဒီခွင့်ကဟိုကွာတာလီပေါ့နော်ကွာတာလီဆိုတော့ဒီတနှစ်မှာ၄ချိန်ခွဲယူရတယ်တခါ3လတခါခွင့်တခါရတယ်3လတခါမှာရက်20ကျွန်တော်ခွင့်ရတယ်အဲ့တော့ရက်20ခွင့်ရတော့3လမှာကျွန်တော်ဒီ2လပဲလို့လို့ပါတယ်အဲ့ဒီ2လတဲမှာလေတလကလို့လို့တယ်တလကနားရရှိတယ်အဲ့ဒါအလုပ်သမားခွင့်ယူပဲအဲ့ဒါလူတွေတော်တော်များများကျွန်တော်ကိုမိတ်ဆွေတွေကများများခွင့်နေများလာရည်လားဆိုဒါကြောင့်များနေတာသူများအလုပ်မလုပ်တဲ့အချိန်မှာအလုပ်လုပ်တာလူတမန်တွေပုံမှန်တနင်္လာကနေတောက်ကြပါမနေ့7နာရီကနေညနေ4နာရီခွဲတပတ်ကို9နာရီခွဲလုပ်နေတဲ့အချိန်မှာကျွန်တော်တို့က7နာရီဇက်တိုက်4ရက်ဆို48နာရီလောက်ရတယ်ဒါကြောင့်ကျွန်တော်နားရည်ပြန်ရတာတခါကျွန်တော်တို့ကအလုပ်ချိန်က contractor ချုပ်ဒီ38နာရီခွဲနေပဲသူများနီးတူပဲချုပ်ထားတယ်။ဒါကြောင့် unsocial working hour လို့ခေါ်တယ်။ည10နာရီလောက်နောက်ပိုင်းအလုပ်လုပ်တဲ့နေ့ရက်တွေအားလုံးဒီ unsocial working hour allowance ဆိုပြီးတော့ overtime ရတယ်။ night shift လုပ်ရင် overtime ရတယ်။ပြီးတော့ကျွန်တော်တို့ဒီစနေတနင်္ဂနွေတွေလောက်ရမှာဖြစ်ကျွန်တော်တို့အလှည့်ကျသွားနေတာဖြစ်တဲ့အတွက်ကျွန်တော်တို့မှာစနေဆိုတာမရှိဘူးတနင်္ဂနွေဆိုတာမရှိဘူးဟိုတကြံရက်ဆိုတာမရှိဘူး Christmas ဆိုတာမရှိဘူးကိုနေမှာခရစ်စမတ်ကြရင်လည်းကိုလောရမှာအဲ့တော့အဲ့ဒီရက်ဒီမှာကြတော့ပိတ်ရက်တွေကြတော့တပည့် overtime ရတယ်
စနေတရင်ခွေဆိုရင်တက်သမ6ဆာရတယ်အဲ့တော့ပတ်စံလည်းပူရတယ်နားရလည်းပူရတယ်သို့တော့အိတ်ချိန်စားချိန်မမှန်ဘူးအဲ့တော့စိတ်ချိန်အိတ်ချိန်စားချိန်မမှန်ပြောချင်တာကဘာကိုဆိုလိုချင်လဲဆိုတော့အခုဒါကကျွန်တော်လုပ်ချင်ကိုရှင်းပြနေရတဲ့အကြောင်းရင်းဒီအလုတ်သမားအခွင့်အရေးဆိုတာကိုရှင်းပြချင်တာအဲ့တော့ပုံမှန်သူများလိုပဲစနေသူငယ်တွေမှာနားကျင်တယ်သူများဒီကြံပိတ်ရက်မှာသွားလဲကျင်တယ်သူများလိုခရစ်စမတ်လဲကျင်ရင်ပုံမှန်လှုပ်ချင်လို့မျိုးကိုရှာလို့ရတယ်ပြီးတော့သူများနားလိုပဲတပတ်မှာတစ်နှစ်မှာ25ရက်ခွင့်ရမယ်အဲ့တော့အဲ့ဒီခွင့်ကလည်းကလေးတွေမိသားစုရှိတယ်ကလေးတွေကြောက်တဲ့နေကလေးတွေကြောင်းသွားကြောင်းပိတ်တဲ့အချိန်ကျမှကျွန်တော်တို့ဒီအပျော်ခီးသွားလို့ရတယ်ပေါ့ holiday ထွက်လို့ရတယ်မတကြံပိတ်ရက်လို့အဲ့တော့တကြံပိတ်ရက်လို့သွားရတာဖြစ်တဲ့အတွက်အဲ့ဒီချိန်မှာပဲလူတွေအားလုံးပြုံသွားတဲ့အတွက်အဲ့ဒီချိန်မှာသွားရင်ဈေးကြီးတယ်။ဒါမဲ့သူဒီသူများလို့စနေသနေ့ကနေလာရတယ်။ညဘက်မှာညနေ၄နာရီဆိုအိမ်ပြန်ရောက်ပြီးညဘက်မှာလာရတယ်။ကျွန်တော်တို့ကြတော့ကိုချိုက်တဲ့ချိန်ဟောလီဒေးထွက်လို့ရတယ်။မတူတော့ဘူးပေါ့။ဒါမျိုးတွေတော့ရှိတယ်။ကိုပူပြီးတော့အနစ်နာခံတယ်ပူပြီးပြန်ပိုင်ရင်ပူပြီးတော့အခွင့်ရရတယ်။ကိုလို့ရင်လို့တော့ရတယ်အဲ့ဒီစနစ်ကိုကျွန်တော်တို့ကပြောင်းပြင်တာအဲ့ဒီစနစ်ကိုပြောင်းဖို့ဆိုတာအာဏာရှင်စနစ်နဲ့မရဘူးဒီမိုကရေစီစနစ်မှာသွားမယ်ဒီမိုကရေစီစနစ်မှာအလုတ်သမားအခွင့်အရေးတွေအလုတ်ချိန်တွေအဲ့လိုလေလူမှုဖူလုံရေးအခွင့်အရေးတွေဥပဒေသားတွေအလုတ်သမားခံစား권တွေကျန်းမာရေးဆောက်ရှောက်권တွေပြီးတော့ကျွန်တော်တို့အလုတ်လုပ်ရင်အော်တိုမက်တစ်ဒီအလုတ်ရှင်ကအာမခံယူပေးရတယ်ဥပမာပင်စင်ဖြတ်တယ်အဲ့ဒီပြင်စင်ကကုတ်ထွက်ပြင်စင်အော်တိုမက်တစ်ရတယ်ပြီးတော့နေမကောင်းခွင့်ရှိတယ်နေမကောင်းတဲ့အခွင့်ရှိတယ်နော်နေမကောင်းရင်ဥမာဆေးရောင်ဝင်လက်မှတ်မလို့ပဲတပတ်စတိုက်စစ်ကောခေါ်တယ်လို့ခေါ်တာပေါ့ငါနေမကောင်းဘူးနားစီးတဲ့ချောင်းစုတယ်ရတယ်တပတ်ကျော်ဝိုင်းတော့ဆေးရောင်ဝင်လက်မှတ်လို့ပဲနေမကောင်းခွင့်ရှိတယ်အဲ့ဒါကလေကျွန်တော်တို့ဒီ NHS ဆိုရင်လုတ်တဲ့နယ်မူတည်တယ်လုတ်တဲ့တနည်းဆိုရင်ဥမာစစ်ကောစစ်ပေါ်နော်လာစားပြေးငင်မကောင်းခွင့်နှစ်ပတ်ရှိတယ်ဟိုနှစ်နှစ်သုံးနှစ်လေးနှစ်ငါးနှစ်ဆိုရင်3လ4လအထိငင်မကောင်းတဲ့ခွင့်လာစားပြေးရှိတယ်တချို့ဆို6လအထိတောင်ရှိတယ်လောက်တဲ့ငါးနှစ်ကျော်သွားရင်ငင်မကောင်းတဲ့ခွင့်5လရှိတယ်6လရှိတယ်ကြိုက်တဲ့လောက်ဖျားကြိုက်တဲ့လောက်ကြားနာကြိုက်တဲ့လောက်စိတ်ယုံတဲ့6လလာစားပြေးရမှာအဲ့ဒီအခွင့်ကြီးရှိတယ်ပြီးတော့အလုပ်ရှင်ဖြစ်တဲ့အစိုးရပေါ့နော်ကျွန်တော်ဆို employer ကအစိုးရပေါ့ကျန်းမာရေးဝန်ကြီးဌာနအလုတ်ရှင်ကအသက်အာမခံလုပ်ပေးထားတယ်။မတော်တဆဘာကြောက်ပဲအသက်ဆုံးပါဆုံးပါအလုတ်ထဲမှာပဲဆုံးပါဆုံးပါအိမ်မှာပဲဆုံးပါဆုံးပါဘာယောဂာနဲ့ပဲဖြစ်ဖြစ်အက်ဆီဒန့်ပဲဖြစ်ဖြစ်အသက်အာမခံကြီးတစ်နှစ်ရတဲ့လစာရဲ့နှစ်နှစ်ခွဲစာရတယ်။ပြောချင်တာကလူတယောက်အသက်ဆုံးရှုံးသွားတာနဲ့အဲ့လူတယောက်ကိုမှီခိုနေတဲ့မိသားစုဘဝမပြတ်သွားအောင်အာမခံလုပ်ပေးထားတယ်။အဲ့ဒါဘာမှအာမခံကြီးပေးစရာမလိုအလုတ်ရှင်ကပေးရမှာပြီးတော့ကျွန်တော်ရဲ့ပင်စင်ကိုကျွန်တော်အချိုးကျရာခိုင်နှုန်းနဲ့ပေးရတယ်။ဥမာ2ရာခိုင်နှုန်း3ရာခိုင်နှုန်းကြိုက်တယ်လို့ပြောဘူး။ကျွန်တော်တို့ဆို9ရာခိုင်နှုန်းပေးရတယ်။အဲ့ဒါကျွန်တော်လာစားတွေကပြတ်တာ။အလုတ်ရှင်ကလည်းကျွန်တော်9ရာခိုင်နှုန်းထည့်သူလည်း9ရာခိုင်နှုန်းထည့်ရတယ်။အလုတ်ရှင်ကလည်းကျွန်တော်ကိုလာခပေးတဲ့ပြင်ပင်စင်လာခပါတက်ပေးရတယ်။အလုတ်ရှင်ကနှက်ခပေးရတာနော်။အဲ့ဒါမျိုးစနစ်ကိုကျွန်တော်တို့ကတည်ဆောက်နေတာ။လူအများစုဖြစ်တဲ့လာခစားဝန်ထမ်းတွေအစီအပြေတဲ့စနစ်ကိုတည်ဆောက်ထားတာအဲ့ဒါဆိုရှယ်လစ်မဟုတ်ဘူးဒီမိုကရေစီမှာဆိုရှယ်လစ်စနစ်မှာတော့မရှိဘူးဒီမိုကရေစီအဲ့တော့ပုံမှန်အလုပ်လုပ်ရှိတယ်ပုံမှန်ဝင်ဝင်ရှိတယ်ပုံမှန်စားသောက်နေထိုင်တယ်လုံလောက်တယ်ဆိုရင်ဘဝမှာဘာမှအပူပင်မရှိဘူးဒါဆိုရင်ဘာအပူပင်ရှိလာမလဲစိတ်ဘယ်လိုကူးမလဲစိတ်ဘယ်လိုကူးမလဲအဲ့ဒီတော့နိုင်ငံတော်ကနေပြီးတော့စိတ်ကူးဖို့အတွက် National Insurance ဆိုတာ UK မှာဆို National Insurance ဆိုတာပေးထားရတယ်အမျိုးသားအာမခံအိတ်ထဲကနေပြီးတော့ဆေးရုံတွေမှာအလကားဆေးခွဲစိတ်ပေးတာဆေးရုံတွေအလကားပြလို့ရတာဆေးတွေအလကားပေးတာတွေစီစဉ်ထားတယ်အဲ့တော့ဖျားနာဖို့လေစိတ်ပူစရာဘူးလို့ပြောမယ်တေဖို့တဲ့နေဖို့တဲ့တေဖို့ခက်တယ်တာလေဒါတွေလည်းမရှိဘူးပြောချင်တာကနောင်ရေးအတွက်ဆေးဖို့အတွက်လည်းစုဆောင်ထားစရာမလိုဘူးအော်တိုမက်တစ်ပေါ်မှာအဲ့ဒီတော့ကိုကလာစင်ပေးထားတာအချိုးကျပေးထားပြီးသားကျန်တာကတော့ကိုဝင်ဝင်နဲ့ကိုသုံးတာနဲ့မလောက်ဘူးကိုယ့်အကူလောဘကြီးလို့အကျွေးတက်တာကကိုပေးစားတယ်
ဒါပေမဲ့အခုလိုအရေးပေါ်ကုန်စည်နှုန်းတွေတက်လာတယ်အခုလိုအရေးပေါ်ကမ္ဘာစစ်ကြေးတွေဖြစ်တဲ့အခါကျတော့ပြည်သူတွေစားမလောက်ဘူးဆိုရင်အစိုးရကငါနဲ့မဆိုင်ဘူးဆိုပြီးပြောလို့မရဘူးသူရှိတဲ့ပတ်စံနဲ့ပြည်သူတွေမျှဝေပြီးကြွေးရမှာအဲ့ဒီတွေအစိုးရကမိသားကတွေမျှပြီးဆောင်ပေးရမယ်ဒိုဒီမဟုတ်လာစာတွေထိုးပေးရမယ်ဒိုဒီမဟုတ်တခြားနည်းတွေနဲ့ကူညီရမယ်အဓိကတော့ပတ်စံပေးရမှာပတ်စံမယ်ဘူးမပေးဘူးလားမပေးဘူးဆိုရင် UK မှာအလုပ်သမားတပိတ်တွေအလုပ်သမားတာမကတွေကတပိတ်တွေအကြီးကျယ်တိုက်စင်မစင်ဝင်နေပြီအစိုးရကိုဖိအားပေးတာလွှတ်တော်ကိုယ်စားလှယ်တွေကိုဖိအားပေးတာအုပ်ချုပ်နေတဲ့ပါတီကိုဖိအားပေးတာပါတီနိုင်ငံရေးလုပ်နေတာဟာမျိုးသားရေးတွေနိုင်ငံရေးတွေလာမှာပြောနေပြည်သူအရေးလူတိုင်းအရေးအလူတိုင်းရေးကပါတီနိုင်ငံရေးပဲဒါဒီအလုပ်တွေကျွန်တော်တို့ဂျင်းကြီးကြီးနေနေကြတာပါတီနိုင်ငံရေးလုပ်နေတာအဲ့တော့အခုဆိုရင်ပုံမှန်ဝန်ထမ်းတွေစားမလောက်ဘူးဘာဖြစ်လို့လဲကုန်စည်နှုန်းကြီးတို့အဲ့ဒါဆိုရင်အစိုးရငါနဲ့မဆိုင်ဘူးမပြောနဲ့မြင်းအစိုးရပြည်သူတွေအလုံးရဲ့ပတ်စံနဲ့အသင်ကိုခန့်ထားတာအသင်ဒီပြည်သူတွေစားလောက်ဖို့တဲ့တခုခုလုပ်ပြီးမလုပ်ပေးဘူးလားမလုပ်ပေးဘူးဆိုရင်ပြည်သူတွေကတပိတ်တိုက်ပွဲစဉ်တွေမှာလမ်းပေါ်ထွက်ပြီဒီမိုကရေစီစနစ်မှာပြည်သူရဲ့လက်နက်ကလမ်းပေါ်ထွက်တာပြည်သူတွေကိုလွတ်လွတ်လပ်လမ်းပေါ်ထွက်ခွင့်မပေးတဲ့စနစ်ဒီအာဏာရှင်စနစ်ပဲဒီမိုကရေစီလို့ကြွေးကြော်တဲ့ဒီမိုကရေစီရွေးကောက်ပွဲတွေလုပ်ပြီးတော့ပြည်သူတွေကိုလမ်းပေါ်ထွက်ခွင့်မပေးခြင်းဒီအဲ့ဒါအာဏာရှင်စနစ်ခင်ဗျအဲ့တော့မြန်မာနိုင်ငံမှာဒီမိုကရေစီနိုင်ငံကြီးဖြစ်မယ်မြန်မာစည်းကမ်းပြီးပါဒီမိုကရေစီဆိုတာရှောက်ပြောနေတာဒီမိုကရေစီစနစ်မှာပြည်သူတွေကိုလမ်းပေါ်ထွက်ခွင့်ပေးရပြည်သူတွေရဲ့လက်နက်တွေလမ်းပေါ်ထွက်ခြင်းပဲကိုယ့်ရဲ့သဘောထားစံတာကိုပေါ်ထုတ်ပေးတာအဲ့တော့ပြည်သူတွေလမ်းပေါ်ထွက်တယ်တပိတ်တိုက်ပွဲတွေဆင်နွှဲတယ်အစိုးရမတရားလုပ်တယ်တပိတ်တိုက်ပွဲဆင်နွှဲတယ်ရဲတွေမတရားလုပ်တယ်တပိတ်တိုက်ပွဲဆင်နွှဲတယ်လွှတ်တော်ကိုယ်စားလှယ်မတရားလုပ်တယ်လမ်းပေါ်ထွက်တယ်မီဒီယာမတရားလုပ်တယ်လမ်းပေါ်ထွက်တာဒါဆိုရင်ကစီးပွားရေးအလောက်ကန်ရှိဖို့အစိုးရကဖြည့်ရှင်ပေးရမယ်အလောက်ကန်မရှိဘူးလားကြွေးထားတော့အလုံးကောင်းတဲ့စနစ်နော်အလုတ်ကင်အစိုးရရှာပေးရမယ်ကိုမျိုးနယ်မှာနော်ကိုဖက်ဒရယ်သွားကျင်တယ်ပြောနေတယ်နော်ကိုမျိုးနယ်မှာအလုံးလုံးလဲလဲလူတသိန်းရှိတယ်အဲ့တသိန်းကိုအလုတ်ရအောင်အစိုးရလုပ်ပြီးရှာပေးအဲ့တော့ကိုမျိုးနယ်မှာတင်များသူများတွေစီးပွားရေးလုပ်ငန်းလာဖွင့်ဖို့လုပ်ငန်းရှင်တွေပေါ်လာဖို့ရင်းနှီးမြှုပ်နှံမှုတွေလုပ်ဖို့ကိုစွာမလုပ်နိုင်အစိုးရဆင်းမယ်ကဲပြည်သူတွေလူတိုင်းအလုံးလုံးချင်ဖို့မရှာပေးနိုင်ဘူးဆိုရင်ပြည်သူကိုကြွေးတော့ပဲပြည်သူကိုကြွေးတော့ပဲမကြွေးနိုင်ရင်အစိုးရမလုပ်နဲ့စင်အဲ့တော့အဲ့ဒါကိုအလုံးလက်မဲ့ထောက်ပံ့ကြည့်လို့ခေါ်တာဒါကြောင့်ဦးအစလန်နေခံကြတဲ့နိုင်ငံတကာရောက်တဲ့အခါကျအေရိယာနေစရတာဆက်ဆက်အောင်ကျွန်တော်တို့ပြတယ်အစိုင်လန်ခံလို့အနောက်နိုင်ငံတွေကထောက်ပံ့ကြည့်ကြွေးတာကြွေးပေးတာမဟုတ်ဘူးသူ့နိုင်ငံမှာရှိတဲ့လူတိုင်းအလုံးမရှိရင်ကြွေးရမယ်အဲ့ဒီစနစ်အဲ့တော့ရောက်ကစားလူကစကားလည်းမတက်ဘူးဘာမှလည်းမလုပ်တတ်ဘူးနဲ့ဆိုရင်သူ့ကိုအရင်နိုင်ငံတော်ကအရင်ကြွေးလိုက်တာရော့စားတော့ဒါစနစ်ကလောက်ထားတာအဲ့ဒါအခုမှအဆိုင်လံပဲခက်ခက်ဘယ်နိုင်ငံမှခက်ခက်ဒါသူ့စနစ်ပြီးမှသူ့ကိုအလုပ်ဘာကြောင့်သူ့အလုပ်မရတာလဲစကားမတက်ဘူးအင်္ဂလိပ်စကားသင်ဆွီဒစ်စကားသင်ဂျာမန်စကားသင်သင်တန်းသင်ပေးတယ်ပြီးတော့ဘာလုပ်တတ်လဲအချုပ်တတ်တယ်အချုပ်တာတွေသူတို့ပို့သင်ပေးတယ်ကွန်ပျူတာမလုပ်တတ်ဘူးကွန်ပျူတာသင်တန်းပေးတယ်အဲ့ဒါကိုအလုပ်သမားဝန်ကြီးဌာနက၄ပါးကလုပ်ပေးတာအဲ့တော့ okay ပြီးတာနဲ့ okay မင်းအဆင်သင့်ဖြစ်ပြီမင်းပြောတာတွေလည်းငါတို့ဖြည့်ဆည်းပြီးပြီအဲ့နိုင်ငံတော်ကပတ်စံနဲ့စိုက်ပေးနေတာအလုပ်ရှာပြီးပြီဘယ်သူကရှာတယ်အစိုးရကရှာပြီရော့မင်းဒီပုံမှန်အလုပ်လုပ်တတ်တယ်သွားဝယ်ရင်စော်တတ်တယ်ဝယ်ရင်သက်စော်တို့ရောတို့အလုပ်ရှင်တို့ရှာပြီးဒါဒီအမေရိကန်မှာအမေရိကန်မောင်းတတ်တယ်ရော့ကားမောင်းဒီစီးစီချီတုပ်တတ်တယ်စီးစီလို့တော်မမစ္စတိုးဆိုင်မှာအယောင်စီလုပ်ကြအယောင်စီသလုပ်ကိုနဲ့ထိုက်တန်နေကိုတက်ကြွန်းနေဟာနေကိုလို့ရမယ်စကားတက်ရမယ်စကားမတက်ရင်လေအလုပ်ပဲလုပ်လို့ရတာဟာမျိုးပကန်စီအော်တိုပိကိစ္စမရှိဘူးနော်အဲ့ဒါအလုပ်မဟုတ်ဘူးအဲ့ဒါဒီတရားမဝင်လို့လို့လုပ်တာတရားဝင်အလုပ်တွေကိုသွားအဲ့တော့အဲ့ဒီမြို့နယ်မှာရှိတဲ့အစိုးရကအဆိုင်လံပဲဖြစ်ရောက်နေတယ်ဖြစ်သူခေါ်သူ့မြို့နယ်ကိုရောက်လာတာဖြစ်တယ်သူဒီအလုပ်ရှာပေးရမယ်အလုပ်မရှာပေးနိုင်ခင်မှာဒီလူကိုအငတ်ထားလို့မရဘူးသူများစီကလည်းအကျွေးတက်လို့တော့ကျွေးထားရမယ်အဲ့ဒီစနစ်ကနေအဆိုင်လန်တွေကအဆင်ပြေနေတာတချို့နားမလည်တော့နိုင်ငံခြားရမလို့အလကားစိန်ဘဲလာဟုတ်ပါမှာလေစနစ်ကအလုံးမရသေးလို့လုပ်ပေးတာလုံးရပြီးကိုယ့်အောက်သွားတော့ပဲအဲ့တော့အစိုးရဆိုတာကွန်မြူနယ်အစိုးရအဲ့ဒါဖက်ဒရယ်ပဲနော်ဖက်ဒရယ်လိုချင်ဒါတွေလုပ်ပေးရမှာ
ကိုမျိုးနဲ့အစိုးရပြည်သူတသိန်းအရှိရင်အဲ့တသိန်းကိုအလုံးရှာပေးအလုံးမရှာပေးနိုင်ရင်ကျွေးတာဘယ်ရရမလဲကျွေးတာဘူးစီးပွားရှာအဲ့တော့အလုံးရှာဖို့အတွက်လုပ်ငန်းရှင်တွေအားလုံးသူ့မျိုးနယ်မှာလာလုပ်ဖို့အတွက်လုပ်ငန်းရှင်တွေလုံနိုင်တဲ့ဒါကြောင့်ကျွန်တော်တို့စနစ်မှာလုပ်ငန်းရှင်လည်းရည်ကြည်တယ်တထေးလည်းရည်ကြည်တယ်တထေးတွေကလာအလုံးမလုံးရင်ပြည်သူတွေလုံးမရဘူးလေအဲ့တော့တထေးတွေလှုပ်ချင်ကြိုင်ချင်လဲအောင်ဥပဒေတွေအခွန်အောက်တွေအခွင့်အရေးတွေဒါတွေပေးရတယ်ဒါဆိုအလုံးကိစ္စပြီးသွားပြီလူတိုင်းဆက်ရှင်နေပြည့်တဲ့လူတိုင်းအစိုးရကအလုံးမရှိရင်ကျွေးထားရမယ်ကဲဒါစီပွားရေးပြီးသွားပြီကျန်းမာရေးလည်းပြီးသွားပြီလူမှုရေးစနစ်လူတိုင်းလွတ်လွတ်လပ်ပြောဆိုခွင့်ရှိရမယ်တရားနဲ့တရားဘူလီလောက်ခွင့်မရှိဘူးအနိုင်ကျင့်လို့မရဘူးအဲ့ဒီအနိုင်ကျင့်လို့မရအောင်ငငယ်တွေကသင်ထားတယ်။ကလေးတွေကိုယ့်အကူကတ်တတ်အောင်ငငယ်တွေကကြွေးထားတယ်သူအချောင်းတွေမှာသင်ပေးတယ်။ပြီးတော့လွတ်လပ်စွာပြောဆိုခွင့်လွတ်လပ်စွာယုံကြည်ခွင့်လွတ်လပ်စွာယက်တီခွင့်လွတ်လပ်စွာအသက်ရှင်သန်ခွင့်တွေကိုငငယ်တွေကလေ့ကျင့်ပေးထားတယ်။တဟဇာတာဖြစ်တဲ့ပျော်ရွှင်စရာကောင်းတဲ့လူမှုပတ်ဝန်းကျင်တစ်ခုကိုဖန်တီးတော့တာ။အဲ့လိုဖန်တီးဖို့အတွက် social app ဥပဒေတွေပြဋ္ဌာန်းထားတယ်။ဘာဆက်နဲ့ပြောမရဘူးဥပဒေတွေပြဋ္ဌာန်းမှာအဲ့ဒီဥပဒေတွေပြဋ္ဌာန်းဖို့လွှတ်တော်ကိုယ်စားလှယ်တစင်သွားတာဒါလူမှုရေးကျမ်းမာရေးစီးပွားရေးအလုပ်ကိုင်လုံခြုံရေးကိုယ့်ရဲ့ privacy လို့ခေါ်တယ်ကိုယ့်ရဲ့လုံခြုံရေးအပြည့်အဝအာမခံရတယ်အဲ့ဒီလုံခြုံရေးကိုစောက်ရှောက်နေတဲ့ပြည်သူရဲတွေပဲဖြစ်ဖြစ်လမ်းလျှောက်ရဲတွေပဲဖြစ်ဖြစ်ရှေ့နေတွေပဲဖြစ်ဖြစ်တရားရုံးတွေပဲဖြစ်ပြည်သူတွေရဲ့လုံခြုံမှုကိုအပြည့်အဝဆောက်ရှောက်ပါတယ်အဲ့တော့ကိုမပရိုက်စီဖြစ်တဲ့အတွက်အချိန်ဆိုတာသတ်မှတ်ထားတယ်ည10နိုင်ကျော်ရင်စုလို့မရဘူးအော်ဂျင်နယ်မရဘူးဘေးပတ်ဝန်းကျင်ကသူ့ရဲ့အချိန်မှာနှောက်ယှက်ပေးတယ်ဆိုရင်ရဲကွယ်ရဲကဥပဒေစုံမုံပြီးလို့ပါတယ်လူနှစ်ယောက်အငင်းပွားမှုတွေဖြစ်တယ်သဘောမတူမှုဖြစ်ရန်ဖြစ်လို့မရဘူးထိုးလို့မရဘူးဖြည့်ရှင်းဖြည့်ရှင်းလို့မရပြည်သူရဲကွယ်ပဲဒါရဲလို့ဥပဒေစုံမုံမှုဆိုတာကဆန်အလုံးမဟုတ်ဘူးချက်ချင်းနေလုံးမဟုတ်ဘူးရဝတာအလုံးမဟုတ်ဘူးမဝတာအလုံးမဟုတ်ဘူးရဲအလုံးသူကိုဥပဒေစုံမမှုအတွက် special train လုပ်ထားတယ်ပြီးတော့မှန်ဤမှားဤကိုတရားရုံးကတရားသူကြီးကဆုံးဖြတ်မှာရဝတာအုတ်ကြီးကဆုံးဖြတ်တာမဟုတ်ဘူးအုတ်ကြီးကတရားဥပဒေမဟုတ်ဘူးဥပဒေစုံမမှုလည်းမဟုတ်ဘူးသူကအုတ်ချုပ်ရည်ရန်တရားနဲ့ရက်ွက်တာယာချေးပါတာယာဝါပြောဖို့တည်းလုတ်ပြနေတာပဲရှိတယ်သူမှဆုံးဖြတ်ပိုင်권မရှိဘူးအဲ့ပြည်သူရဲကရေးကြည့်လာပြီအကြောင်းရဲဌာနတွေ reform လုပ်မှုတွေအရန်လိုလာတာဒါဆို privacy တွေဥပဒေရဖြစ်မှုတွေရဲနေပဲဆိုင်နေအခုကျွန်တော်တို့ဒီဥပဒေချိုးဖောက်တဲ့ဒီ traffic law ပေါ့နော်မိပွားဖြတ်တာမိညီဖြတ်တာကားချင်းချင်းတိုက်အဲ့ဒါလည်းရဲပဲ traffic ရဲဆိုတာမရှိတော့ဘူးအကုန်လုံးကရဲတစ်မျိုးတည်းရှိတာရဲကအကုန်လုံးဟာလား motor bike မရှိဘူးနော်ရဲပဲအကုန်ရဲပိုလစ်ပဲရာဇဝမှုရဲလူချင်းချင်းရန်ဖြစ်တာရဲကိုယ့်အိမ်မှာတခိုးကတ်တာရဲကိုယ့်ကိုတရားဝါရန်စတာရဲကိုယ့်ကိုတရားဝါနှောက်ယှက်တာရဲကိုယ့်ဘေးအိမ်မှာဆူညံတာရဲကိုယ့်အိမ်မှာကိုတော့ကိုပြောက်သွားတာလည်းရဲပဲအကုန်ရဲပြီးရင်ရဲကဘာပြောလဲသိလား तू ဆုံးပြောလို့မရဘူး तू ကဒီမှာလာပြီးဟန်တာပြီးတာတရားယုံတက်ကြလင်မယားရန်ဖြစ်တာရဲခေါ်ပဲရဲပြောမင်းမင်းတို့မရန်မဖြစ်အောင်ခွဲပေးမင်းပြရတယ်ဟိုတယ်အိပ်ပါအိပ်လုတ်ပြီးမယ်ဒါပေမဲ့တရားယုံတက်ပဲဒါပေမဲ့အစူညာနေရင်တော့အိပ်လူခဏရစကန်နေမှာခဏခေါ်ထိန်ထားလိုက်တယ်ပြောချင်တာဖမ်းတာမဟုတ်ဘူးစိတ်အီးသွားကိုခဏခေါ်ထဲထားတာချုပ်တယ်ထဲထားတာပေါ့အကုန်လုံးရဲနေမြရဖြစ်တာလဲရဲပဲဘာဖြစ်လို့လဲဒါကရာစုမှုဖြစ်နေတာပေါ့ကိုထိလဲရောက်မှုတွေဖြစ်နေတယ်ပြီးမှဂျန်တဲ့ကိစ္စတရားယုံသွားတရားရုံးမတော်ရင်ဆိုရှယ်ဌာနတွေကတဆင်ကြည်အေးဖို့တွေလူမှုဖူလုံရေးအဖွဲ့တွေကနေအရာရှိတွေခန့်တာပြီးသူတို့တွေကကြားတွေကနေညှိနှိုင်းပေးတာပေါ့ဒါလေလူမှုဖူလုံရေးနဲ့ဒါပြည်သူရဲ့လုံခြုံရေးပညာရေးကိုယ်ကလေးတွေကိုကိုယ်နိုင်ငံသားတွေကိုငငယ်တဲကသူများနဲ့ပြိုင်နိုင်အောင်လုပ်ပေးတာအဲ့ဒါပညာရေးအဓိကစနစ်ပဲတခြားနိုင်ငံသားတွေနဲ့ရှင်ပြိုင်နိုင်တဲ့အနေအထားဖြစ်အောင်
စနစ်ကိုပြုပြင်ယူတာပညာရေးစနစ်တစ်ခုလုံးကိုပြောင်းယူတာပြောချင်တာကသူများပစ္စည်းထုတ်တယ်ရင်ကိုယ်ကလေးလည်းထုတ်တယ်သူများဘောလုံးကန်နိုင်ရင်ကိုယ်လည်းကန်နိုင်ရမယ်အကုန်လုံးဒီရှင်ပြိုင်နိုင်တဲ့အနေအထားဖြစ်ဖို့ဖန်တီးတာလူတွေရဲ့တီထွင်နိုင်မှုစာပေတက်မြောင်းနေမှုနိုင်ငံရေးသမားဆိုလည်းသူများနိုင်ငံရေးနဲ့ကမ္ဘာအမြင်ရှိတဲ့နိုင်ငံရေးသမားစီးပွားရေးသမားဆိုလည်းကမ္ဘာအမြင်ရှိတဲ့စီးပွားရေးသမားရဲဆိုလည်းကမ္ဘာအမြင်ရှိတဲ့ရဲသိပ္ပံပညာရှင်တွေကမ္ဘာအမြင်ရှိတဲ့သိပ္ပံပညာရှင်ဝိဇ္ဇာပညာရှင်တွေကမ္ဘာအမြင်ရှိတဲ့ဝိဇ္ဇာပညာရှင်တမိုင်းပညာရှင်အဲ့လိုမျိုးဖြစ်တဲ့ပညာရေးစနစ်တစ်ခုကိုတင်လာဘာသာတရားလွတ်လပ်မှုကိုပေးထားတယ်အတင်းအကျပ်ယုံကြည်ခိုင်ခြင်းအတင်းအကျပ်ကိုးကွယ်ခိုင်းခြင်းအတင်းအကျပ်ဒုံးနဲ့ရိုက်ပြီးဖျားရှိခိုးခိုင်းခြင်းမရှိဘူးလုပ်လို့မရဘူးမိရောဖလာကိုးကွယ်လို့ရတယ်ဒါပေမဲ့အချိန်တန်ရင်နိုင်ငံသားတစ်ယောက်ကဘာသာတရားအလုံးကိုအခြေခံပညာရေးမှာသင်ပေးလိုက်တယ်သင်ပေးပြီးတော့အဲ့ဒီနိုင်ငံသားကိုရွေးချယ်ခိုင်းတာသူကသူရွေးချယ်လို့ပြောင်းရွှေ့တာကိုအဖေကဒီဘာသာပြောင်းသွားလို့စိတ်ဆိုးတာလောက်တာလုံးဝလက်မခံဘူးအတင်းအကျက်ကိုကိုကညောလူတိုင်းလူတိုင်းဒန်းတူကိုကိုခေးရှိတယ်ဆိုတာအဲ့ဒါကိုပြောတာအတင်းကျက်ကိုကိုခိုင်းခြင်းဒီလူတိုင်းလူတိုင်းလွတ်လပ်စွာကိုကိုခိုင်းခြင်းမဟုတ်ဘူးအဲ့ဒါမျိုးစနစ်ကိုသွားလာအဲကြောင့်တချို့ဒီနိုင်ငံတွေမှာတချို့အင်္ဂလိပ်အလူပြူတွေအမေရိကန်လူပြူသူသားသမီးတွေဘာသာပြောင်းရတာပြောပြောရှိရှိမဲ့သူ့အိမ်မှာသူလက်ခံတာလားပြောချင်တာကလူတယောက်ရဲ့ယုံကြည်ချက်ကိုအတင်းအကျပ်ယုံကြည်ခိုင်းလို့မရဘူး။ဒါသည်ဘာသာရေးပြီးတော့လူနေမှုစနစ်နဲ့လူမှုရေးဝစားစင်မှုလူတိုင်းလူလက်စွာယုံကြည်လို့ရတယ်။အချက်အင်္ဂါဆိုတာလူတိုင်းဖုံးအုပ်ရမှာလူတိုင်းသိတယ်ဒါပေမဲ့အဲ့ဒါနဲ့အုတ်ချုပ်ရေးစနစ်နဲ့ထိမ့်ချုပ်ထားတာကိုခွင့်မပြုဘူးအဲ့ဒါကြောင့်ဒီနိုင်ငံမှာလူတွေအားလုံးရှက်လော်ဖော်လီနဲ့ neglected နဲ့မဟုတ်ပါဘူးဒီနိုင်ငံမှာတလင်းတရားစင်မဟုတ်ပါဘူးတလင်းတရားစင်နဲ့ရှိတဲ့လူတွေအများကြီးဒါကိုယ်နဲ့ဆိုင်တာသူနည်းကောင်အိမ်တော်ကြီးအတင်းအကျပ်အရွယ်မရောက်တဲ့လူရဲ့ဆန္ဒမပါဘဲအိမ်တောင်ချပေးခြင်းသည်ရာဇဝမှုဖြစ်သမှားတယ် arranged marriage ပေါ့မိဘတွေကအတင်းကျပ်ပေးစားတာအဲ့ဒါကိုအသာမချသေးတဲ့ဆောက်အာရှပေါ့တောင်အာရှနိုင်ငံကနိုင်ငံကြီးပေါ့အိန္ဒိယဘင်္ဂလားဒေ့ရှ်ပါကစ္စတန်ကိုပြောချင်တာအဲ့ဒီစနစ်ကိုလက်မခံဘဲသားသမီးတွေကိုအတင်းကျပ်ပြန်ခေါ်ဝါပြီးဘင်္ဂလားဒေ့ရှ်မှာအတင်းကျပ်ပေးစားတာပါကစ္စတန်မှာပေးစားတာไอ้คลีก็ไต่ลงมาတော့အဲ့ဒါမိဘပြန်လာထောင်ကြပြီဘာသာရေးထုံးစံများရခလီသူငယ်များကိုအတင်းအကျပ်လောက်တာဒီအားလုံးကိုလည်းထောင်ကြပြတယ်ဆိုလိုချင်တာကအရွယ်မရောက်သေးတဲ့မိဘတွေကိုမိဘအုတ်ထင်းသူကအုတ်ထင်းဝင်ရှိတယ်ဆိုးဖြတ်ပိုင်ခွင့်ရှိတယ်ဒါပေမဲ့သူ့ရဲ့ကံကံရှိရဲ့စန္ဒမှာပါပဲ arranged marriage လုပ်ချင်းသည်ရာဇဝမှုဒါလည်းတင်ဆုံးထားတယ်ပြောချင်တာကမိမိရဲ့နေထိုင်မှုနဲ့မိမိရဲ့ယုံကြည်မှုကိုလက်တွေ့ပြပြီးသားသမီးတွေကိုယုံကြည်ခိုင်းလာအဲ့ဒါကိုအတင်းအကျပ်ယုံကြည်ခိုင်းလို့ကတော့ဥပဒေရတာတာလေဒါလေးနောက်စနစ်တကူတခါပြည်သူရဲ့အသုံးဆွဲငွေရေးကြီးရေးနိုင်ငံကနေပြီးတော့ပြည်သူတွေအလွယ်တကူငွေကြီးသုံးဆွဲလို့ရအောင်အမခန့်ချက်ရှိစနစ်ရှိတယ်ဗန္ဒာရေးစနစ်တကူကိုတိဆောက်ဥပဒေတွေပြဋ္ဌာန်းပြီးပြည်သူရဲ့ပုဂ္ဂလိကပိုင်ဆိုင်မှုတွေနဲ့ဒီဗန်လုပ်ငန်းတွေကိုတိဆောက်တာလေရင်းနှီးမြှုပ်နှံမှုတွေခိုးဝေမှုတွေအိမ်ယာဝယ်ယူမှုတွေအလုံးကိုစီစဉ်ပေးထားတယ်။အိမ်ယာမြေဈေးကွက်တစ်ခုကိုဖန်တီးပြီးဝင်ငွေနဲ့ပြည်သူတွေအလုံးလက်လန်းမိနိုင်တဲ့
မောခိတ်ဆိုတဲ့အိမ်ပိုင်ဆိုင်မှုကိုဖန်တီးပေးထားတယ်။အဲ့ဒီထဲမှာမှအစိုးရကပထမဆုံးချိန်အိမ်ယာပိုင်ဆိုင်တဲ့လူတွေကိုဘန်မှာပတ်စံချီးတဲ့အချိန်မှာကိုစပြီးတော့သဘောပေးရတဲ့ပတ်စံကိုအစိုးရကစိုက်ပေးတဲ့စနစ်ကိုဖန်တီးထားတယ်။ First buying buyer တွေကိုပထမဆုံး deposit သွင်းရမယ့်ပတ်စံကိုနိုင်ငံတော်ကစိုက်ပေးတယ်။အဲ့ဒါအစီအစဉ်ရှိတယ်ရှောက်ရတယ်။ဒါပေမဲ့လူတိုင်းကိုပေးပါတယ်။ပတ်စံမရှိလို့အလုပ်အိမ်မရဘူးဆိုတာမဖြစ်ရသေးအောင်။အဲ့တော့ကို့မှာဝင်ငွေရှိရမယ်။အဲ့ဒီလစဉ်ပေးဆက်မယ့်ပတ်စံကိုဆက်နိုင်တဲ့ဝင်ငွေခိုင်မာတဲ့ဝင်ငွေပြောချင်တာက3လစာပေးစလစ်ရှိတယ်ဆိုရင်ဘဏ်တွေကထုတ်ကြည့်တော့တာ။နေ့30နေ့30လူတိုင်းအိမ်ရဝယ်နိုင်အောင်လုပ်ပေးထားတယ်။ဘန်ကစီးပွားရေးလောက်တာဖြစ်တဲ့အတွက်အခွန်အတူတော်သူယူပါပေါ့အရေးကြပေါ့ဒါပေမဲ့ပထမဆုံးပေးဖို့ deposit ကိုကိုက safe လုပ်ဖို့မနိုင်ဘူးဆိုရင်ပထမဆုံးအိမ်ပိုင်းအိမ်မရှိတဲ့ပထမဆုံးအိမ်ဝယ်မဲ့လူငယ်တွေပေါ့ပြောချင်တာအိမ်အောင်ပြုမဲ့ first buyer တွေကိုအစိုးရကအဲ့ဒီ deposit သွင်းမဲ့ပတ်စံကိုစိုက်ပေးတယ် first buyer တွေကိုစိုက်ပေးတဲ့စနစ်တခုရှိတယ်ဒါနိုင်ငံတော်မှာလည်းလုပ်နေပြီ UK မှာလည်းရှိတယ်ဒုတိယမဟုတ်ကိုကကို deposit ဆေးရကတော့ဥပအိမ်သားသသိန်းတန်တယ်ဆိုတောင်းတော့ကိုကပထမဆုံးထည့်ရမယ်အဲ့တောင်းကိုအစိုးရကစိုက်ပေးတာဂျန်နဲ့ကိုတောင်းကိုဘဏ်ကကြီးတလကို900လောက်နဲ့ပြန်ဆက်ဖို့ဒါပေမဲ့အဲ့ဒါဆက်ဖို့အတွက်ဝင်ငွေရှိရမယ်မိသားစုနဲ့တွက်တာယောက်ျားမှဝင်ငွေမိန်းမနှစ်ယောက်ဝင်ငွေဓာတ်တွေကြည့်ပြီးသွားတာအဲ့တော့အိမ်ယာပိုင်ဆိုင်မှုလည်းရှိတယ်လူတွေစားဖို့အတွက်လည်းအဲဝင်ငွေလည်းပြန်လိုက်ရတယ်စားဖို့နေကြီးအစားတောက်ကုန်စင်းတော့ထာနိုင်ငံလုံးကပြည်သူတွေအခြေခံပြည်သူတွေကအစဈေးပပေါ်နဲ့ဝယ်လို့ရအောင်အစိုးရကစီမံခန့်ခွဲပြီးဈေးတွေအားလုံးကို competition law လို့ခေါ်တဲ့ပြိုင်ဆိုင်မှုဥပဒေများနဲ့ဈေးတက်လို့မရအောင်အစိုးရကဥပဒေတွေနဲ့ထိန်းချုပ်ထားတယ်။အဲ့ဒါနေကိုယ်စီနှုံးကိုထိန်းချုပ်ထားတယ်ဈေးကွက်စီးပွားရေးတနေပြိုင်ဆိုင်မှုကနေထိန်းချုပ်ထားတယ်။အဲ့တော့ပြည်သူတွေကမိမိဝင်ငွေနဲ့မိမိထွက်ငွေလုံလောက်အောင်ကိုဖန်တီးပေးထားတာ UK နိုင်ငံမှာပေါင်2000ပေါင်3000ရောက်တဲ့မိသားစုကစားလောက်တယ်အဲ့ဒီစားလောက်တဲ့ကုန်စည်နှုန်းဖြစ်အောင်နိုင်ငံတော်ကစဉ်တကြစီစဉ်ထားတယ်ဈေးကွက်စီးပွားရေးစနစ်နဲ့အဲ့တော့အလုတ်ကိုင်းလဲဖန်တီးပေးတယ်အလုတ်မရှိလဲသူကျွေးရမယ်စားတော့ကုန်နေလဲဈေးပေါ်အောင်သူလုပ်ပေးတယ်ထိုနည်းကောင်ပဲပြည်သူတွေမရှိမဖြစ်စားသုံးနေရတယ်လက်စင်မီတာကတွေရေတွေဒါတွေအားလုံးလည်းအလွယ်တကူရပြီးဈေးပေါ်အောင်သူစီစဉ်ပေးထားရတယ်။တချို့ဟာတွေအားလုံးအစိုးရဆိုင်ရတယ်။ပညာရေးစနစ်ပြည်သူတွေအားလုံးအထက်တန်းပညာရေးအခြေခံပညာရေးအထက်တန်းပညာရေးကအလကားတင်ပြီးတယ်။ UK မှာတော့တက္ကသိုလ်ပညာရေးကိုအစိုးရကတဝက်ကျော်ကျော်ဆိုင်ပြီးတယ်။ဥမာပေါင်1000ကျော်ကျတဲ့ပညာရေးကိုပေါင်9000ပဲဒီကျောင်းသားကဆောင်ရတယ်။ကျန်တဲ့ဟာကိုအစိုးရဆိုင်ပြီးတယ်အဲ့ဒီပေါင်9000ကလည်းကို့မှာမရှိဘူးမိဘကလည်းစင်ရဲတယ်ဆိုရင်အစိုးရကတောင်းသားချင်းငွေဆိုပြီးတော့အဲ့ဒီကျူရှင်ဖီးကိုချိပေးတယ်ကျူရှင်ဖီးကိုချိပေးတယ်ပတ်စံမရှိလို့တောင်းမတက်ရဆိုတာမဖြစ်ဘူးအဲ့ဒီချင်းငွေကိုအတုံးနှုံးနေနေတဲ့နဲ့တောင်းပြီးလို့အလုပ်ရပြီးဝင်ငွေတစ်ခုရမှအရစ်ကျအနှစ်50အနှစ်40ပြန်ဆက်ရတယ်တလားကို100 200လုံးနဲ့ပြန်ဆက်ခိုင်းတယ်အတုံးနှုံးနေနေလေးပဲပေးထားတယ်ပညာကြီးကျမကြီးစောက်ရှောက်ကြီးလူမှုကြီးနိုင်ငံကြီးလူတိုင်းလူတိုင်းလွတ်လပ်စွာနိုင်ငံကြီးရယုံကြည်ခွင့်ရှိတယ်ပြောဆို권ရှိတယ်နိုင်ငံကြီးမှာပူပေါင်းပါဝင်권ရှိတယ်အာကစားဘလုံးဝဲဆိုတော့အာကစားကဘာနဲ့ချီတဲ့ရှင်ပြန်နေတဲ့အာကစားဖြစ်အောင်မြို့နေတိုင်းရက်ွက်တိုင်းမှာအာကစား권တွေအမြောက်အများတိစောက်ထားတယ်အလကားပေါ်လုံးွေးတွေအမြောက်အများတိစောက်ပေးထားတယ်။ကျောင်းတွေမှာအားကစားပွဲတွေအမြောက်အများလုပ်ပေးတယ်။လူငယ်တွေကငငယ်တွေကဝါသနာပါရအကုန်လုပ်ပေးတယ်။ပြီးတော့ကဘာအဆင့်မီအားကစားသိပ်ပံနော်ကျွန်တော်တို့မှာဆိုကာယပေါ့ကာယဆရာတွေအားကစားဆရာတွေအကုန်ခန့်ထားတယ်။လူငယ်တွေကိုအချိန်ပြည့်စောက်ကြည့်နေမှုကိုတောက်လျှောက်လုပ်ပေးတယ်။အားကစားကဘာကြော်တွေဖြစ်တာ။အဲ့တော့ဒီလိုစနစ်ကိုကျွန်တော်တို့ကသွားဖို့ကြိုးစားနေတာအဲ့ဒီစနစ်ကဘယ်ရလာလဲအာနာရှင်စနစ်မှာဘရောမှမဖြစ်ခဲ့ဘူးအာနာရှင်တွေအခုကျွန်တော်ချပြတဲ့လောက်ကိုတစ်ခါမှလည်းမစင်စားဘူး
မြန်မာနိုင်ငံမှာရှိတဲ့နိုင်ငံရေးပါတီတွေလည်းတခါမှအဲ့လိုချပြတာလည်းမရှိဘူးအဲ့ဒါအက်ဒစ်စနစ်ပဲအဒီမိုကရေစီလို့ခေါ်တာဒါကြောင့်ဒီမိုကရေစီစနစ်ဖြစ်တဲ့တွေ့အိမ်မဲ့ရမဲ့ဆိုပို့ဆိုးသွားပြီလေကရတော်ထဲမှာပါပြီလေအလို့မရှိရင်နိုင်ငံတော်ကကြွေးရမယ်အလို့ရှိအောင်ဖန်တီးပေးအလို့မရှိဘူးအကြောင်းပြချက်ပြောတယ်သူအရေးချင်းမရှိရင်အဲ့လူကိုတင်တန်းပေးပယံပယံလုံးလုတ်တယ်ပယံလုတ်ပေးနောက်စပေးမညက်တတ်ဘူးဆိုရင်စပေးညက်တင်တန်းပို့ပေးတယ်မိတ်ကပ်ပညာရှင်လုတ်ကျင်တယ်မိတ်ကပ်တင်တန်းပို့ပေးတယ်အကုန်ပို့ပေးတယ် IT ပညာ IT ပို့ပေးတယ်နိုင်ငံတော်ကအကုန်လုပ်ပေးရမှာအဲ့တော့ရှင်းရှင်းလေးပဲလေဒီစနစ်ကိုကျွန်တော်တို့ကပြောင်းကျင်တယ်ဒီစနစ်တက်ကိုကျွန်တော်တို့ကသွားရမှာအဓိကကအစိုးရဆိုတော့အလုံးတာဝန်ယူရမှာတာဝန်ယူနိုင်တဲ့ဖွဲ့စည်းပုံနဲ့တာဝန်ယူနိုင်တဲ့ဥပဒေများကိုပြဋ္ဌာန်းမှာကြိုးချင်တာကအစိုးရဆိုတာပြည်သူအတွက်လုပ်လို့ရမှာအဲ့တော့၁၈လရှိပြီတက်လာတဲ့ကပြည်သူအတွက်အလုပ်မလုပ်ပဲပြည်သူကိုမတရားလုပ်နေတာအစိုးရမဟုတ်တော့ဘူးပြည်သူတွေကိုယ်စင်းလုံးကြာမလို့ပြေးနိုင်ဘူးအစိုးရမဟုတ်တော့ဘူးပြည်သူတွေမလုံးကျုံအောင်လုပ်နေပြီအဲ့ဒါအစိုးရမဟုတ်တော့ဘူးပြည်သူတွေအခုရာစုအတူအစိုးရမဟုတ်တော့ဘူးပြည်သူတွေကမ္ဘာအဆင့်မြေပညာရေးမသိမ်းပေးနိုင်ဘူးအစိုးရမဟုတ်တော့ဘူးပြည်သူတွေအလောက်ကင်မရှိဘူးမကြွေးထားနိုင်ဘူးအဲ့ဒါအစိုးရမဟုတ်တော့ဘူးပြည်သူတွေကိုအလောက်ကင်ရှာပေးရမယ်မရှာပေးနိုင်ဘူးအစိုးရမဟုတ်တော့ဘူးအစိုးရလှုပ်ချင်တဲ့လူတွေကဒါတွေအကုန်လုပ်ပေးရမယ်အဲ့ဒီစနစ်ကိုကျွန်တော်တို့ကသွားနေတာကြည်သူတွေလို့ပြရမှာအခုကျွန်တော်ပြောခဲ့တဲ့ကိစ္စရတွေအားလုံးဒီစိတ်ကူးညင်နေတာမဟုတ်ဘူးလက်တွေ့လုံနေတာဒီနိုင်ငံတွေမှာရှိတဲ့ပြည်သူတွေအကုန်လုံးဒီစနစ်နဲ့ခံစားနေရတာဘလောက်ထိအစိုးရတွေကစီစဉ်ပေးရလဲဆိုအခု airline တွေအားလုံး cheap airline တွေဖြစ်ဖို့အတွက်ဆိုတော့စနစ်တွေဥပဒေတွေပြင်ပြီးလူတွေဒေါ်လာ20ဒေါ်လာ30ဒေါ်လာ40ဒေါ်လာ100လောက်နဲ့မြန်မာနိုင်ငံလူနိုင်ငံကိုအဝေးကြီး9000ကီယူတော့လိမ်ပြန်စီးလို့ရအောင်စီစဉ်ပေးထားတဲ့စနစ်ဒါစနစ်ကစီစဉ်ပေးထားတာကြားထဲမှာကုန်ကြမ်းစရိုက်တွေအားလုံးကိုအစိုးရတွေကဥပဒေတွေရရှော့ပေးပြီးတော့ airline တွေလည်းပြည့်စွဲလို့ရအောင်စီစဉ်ပေးထားတာလူတိုင်းအဝယ်လို့ရအောင်လူတိုင်းခီးသွားလို့ရအောင်လူတိုင်းဝယ်စားလို့ရအောင်လူတိုင်းအပန်းဖြေလို့ရအောင်လူတိုင်းနိုင်ငံရေးမှာပါလို့ရအောင်အကုန်လုံးအရာရာကိုအဖက်ဖက်ကဖန်တီးပေးတာဒါပေမဲ့အဲ့ဒါတွေအားလုံးတစ်ခါတည်းဖြစ်လာသလားဘယ်ဖြစ်ပါမလဲခင်ဗျာဒီမိုကရေစီဖြစ်ပြီးမှတစ်ဆင့်ချင်း generation တစ်ခုချင်းတတိချင်းတနှစ်ချင်းတရွေ့ချင်းတရွေ့ချင်းပြည်သူတွေကတောင်းဆိုနိုင်ငံရေးသမားတွေကိုမဲပေးနိုင်ငံရေးသမားတွေကလွှတ်တော်မှာငင်းကြခုံကြမဲခွဲကြပြီးတော့နောက်နိုင်ငံရေးသမားပြောင်းပြည်သူတွေကထပ်တောင်းဆိုသွားရင်လှုပ်ရင်သွားရင်လှုပ်ရင်နဲ့ပို့ပြီးကောင်းလာတဲ့စနစ်လမ်းမဆက်သွေးကြီးလူတွေအလွယ်တကူလမ်းသွားလို့ရအောင်ဘတ်စကားတွေမြို့တိုင်းမှာရဖို့ယထားတွေအစဉ်ပြေဖို့နိုင်ငံတော်ကစီစဉ်ပေးရတယ်လက်မှတ်တွေကိုဈေးပေါ်အောင်လုပ်ပေးရတယ်အရရဟာမျိုးနဲ့တော်နဲ့မတဲ့အတူတူဖြစ်တဲ့ဘဝမျိုးလည်းဒီဘဝပဲတော်လည်းဒီဘဝပဲအခုလိုအင်တာနက်ကမ္ဘာနဲ့ချီတဲ့ပြည်သူတွေသတင်းသိခွင့်သတင်းသိရှိသတင်းကိုယုံကြည်ခွင့်နားထောင်ခွင့်သိရှိခွင့်ပန်ဒီပေးရတယ်အခုဆိုအင်တာနက်ကကြီးမှာအင်တာနက်လေကားပေးမှုတွေအထိုင်ဝန်နိုင်ငံတော်ကလေကားပေးနေပြီပြောတယ် Wi-Fi တွေဒါတွေအားလုံးနိုင်ငံတော်ကစီစဉ်ပေးရတာစာကြည့်တိုက်တွေမြို့နယ်တိုင်းရက်ွက်တိုင်းမှာစာကြည့်တိုက်တွေဖွင့်ပြီးတော့ကဘာနဲ့ဆေးဆက်ထားပြီးတော့ကြိုက်တဲ့စာအုပ်စာတမ်းတွေသွားဟားပြီးဖတ်လို့ရတယ်။လေ့လာလို့ရတယ်။လူတွေသတင်းသိရှိမှုအသိပညာဒီစီးပူးလေ့လာမှုတွေအခွင့်အရေးတွေအပြည့်ပေးတာတွေလူငယ်စင်တာတွေအများကြီးဖွင့်ပေးတာတွေ။နော်လူငယ် recreation center လို့ YNC လို့ဟာမျိုးတွေအများကြီးဖွင့်ပေးလေ။ကလေးသမားတွေအဆင်ပြေဖို့တွေအဆင်ပြေအောင်လုပ်ပေးတယ်။အလုပ်သမားတွေအဆင်ပြေဖို့စီးပွားရေးသမားတွေအဆင်ပြေဖို့လုပ်ငန်းရှင်တွေအဆင်ပြေဖို့အဲ့တော့ဒါကိုစီစဉ်ပေးထားတာ။ဒါပေမဲ့ဒါတွေအားလုံးဒီမိုးပေါ်ကအုံဖွဆိုပြီးတော့ကြာလာတော့မရှိဘူး။တခုမှမရှိဘူး။ဒါကြောင့်ကျွန်တော်နိဗ္ဗာန်ရောက်ကြောင်းတရားလို့ပြောတာနိဗ္ဗာန်ရောက်တဲ့ပုံစံမျိုးကိုဖန်တီးတာအဲ့ဒါဖန်တီးယူလို့ရတယ်
လူအများစုဖန်တီးနေတာလူအများစုဖန်တီးထားတဲ့စနစ်ဖန်တီးထားတာဖန်တီးထားတာအတက်နိုင်ဆုံးလူတွေရံမဖြစ်ရအောင်အတက်လိုက်လို့တယောက်တယောက်လက်မပါရအောင်တက်နိုင်ဆုံးလူတွေတယောက်တယောက်အော်ဟစ်ဆေးဆိုကြီးမဖြစ်ရလေအောင်အတက်နိုင်ဆုံးစနစ်ကထိန်းဆောင်နေတယ်မြို့နယ်အစိုးရတွေကျွန်တော်တို့မြို့နယ်မှာဆိုကောင်စီခေါ်တာပေါ့ဒါအမေရိကန်လည်းအတူတူပဲဥရောပတစ်ခုလုံးအတူတူပဲနည်းနည်းလေးစီပဲကွာတာဒါပေမဲ့အကုန်အတူတူပဲအဲ့တော့အစိုးရလှုပ်ချင်တဲ့လူတွေကတိုင်းပြည်အာဏာမှာအမိတ်ထုတ်ယုံနေအစိုးရလှုပ်လို့မရဘူးပြည်သူတွေကိုအလုံးမရှိတဲ့ပြည်သူကိုကျွေးရမယ်အလုံးဖန်တီးပေးရမယ်အလုံးမဖန်ပေးနိုင်ရင်ကျွေးရမယ်အငတ်ထားတာလို့မရဘူးသူတို့အိမ်ဒီမှာပဲစားကောင်းတောက်ကောင်းတွေစားပြီးတော့ပြည်သူတွေကိုခံပြလာပြီးတော့ဟိုဓက်ပုံရိုက်ခံပြီးတော့လှုပ်လို့မရဘူးကျွေးထားရမယ်အဲ့ဒီစနစ်ကိုချက်ချင်းဥပဒေပေါင်းထည့်ပြီးတိုင်းနိုင်ငံလုံးကိုကျွေးရမှာမကျွေးချင်ရင်အလုံးကန်ဖန်တီးပေးဒါဆိုရင်တရုတ်နိုင်ငံဘာကြောင့်တရုတ်နိုင်ငံနဲ့ရုရှားနိုင်ငံတွေကကဘာနဲ့ဆက်ဆံပြီးမတူတလဲဆိုတော့တရုတ်နိုင်ငံကသူ့နိုင်ငံမှာလူရေသန်း1500လောက်ရှိတယ်အဲ့သူ့နိုင်ငံမှာထွက်ကုန်နေရှိတဲ့အခါကျလူတွေဝင်ငွေကောင်းလာတယ်ဝင်ကောင်းလာတော့တဲတာတာရှိတဲ့သူ့ရဲ့နေမျိုးတွေအားစားတိုက်တွေစောက်ကြတော့တာပဲလမ်းမဆက်သွေးကြီးတွေနဲ့မိုးပြံတရားကြီးတွေစောက်တော့တာပဲဒါမှမဟုတ်အားရအားလုံးတွေပဲလဲစီးပွားရေးကနေလာတာအဲ့တော့တရုတ်နိုင်ငံကစီးပွားရေးကဘယ်ကနေမိခိုးနေတယ်လဲတရုတ်နိုင်ငံမှာရုရှားနိုင်ငံလိုရေနံလည်းမတွေ့ဘူးဂက်စ်လည်းမတွေ့ဘူးတွန်းတက်ပစ္စည်းတွေလည်းကဘာတစ်ခုလုံးဖြတ်လောင်အောင်လည်းမရှိဘူးတရုတ်နိုင်ငံမှာရှိတာဆိုလို့စိတ်ယုံနေရနေတဆင့်ကဘာကို export လုပ်တာရှိတယ်။ပစ္စည်းတွေမျိုးစုံထုတ်တယ်။အဲ့တော့သူ့မှာရှိတဲ့လူကြီးတန်းထောင်တဲ့ကြီးကိုကျွေးမွေးပြီးတိုက်ပြေကိုတိုးတက်နေမှုစနစ်ကြီးတစ်ခုလုံးတွားဖို့ဆိုရင်သူဒီပုံမှန်ဈေးရောက်နေမှရမှာ။ပုံမှန်ဈေးရောက်မှဝင်ဝင်ရမှာ။ဘယ်တော့အဲ့ဒီဈေးရောက်မှုကလည်းငကိုနှိုးကတော့သူမလုပ်တတ်တဲ့ခါကျတော့နောက်နိုင်ငံတွေကလာဝိုင်းလုပ်တယ်။ဝိုင်းနေမှုတယ်။ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်သူဒီပုံမှန်ဈေးရောက်နေရမှာ။ဒါဆိုရင်ပြီးခဲ့တဲ့ရက်ပိုင်းကဟွာဝေးလုပ်ငန်းရှင်တတိကြီးကပြောတယ်တရုတ်နိုင်ငံနောက်နှစ်မှာစီးပွားရေးကျမယ်လာမယ့်10နှစ်မှာတရုတ်နိုင်ငံအကြီးကျယ်ရင်ဆိုင်ရတော့မယ်ခက်ခဲမှုတွေဘာလို့သူဆိုလိုတာလဲစီးရောက်ပါလေဈေးရောက်မှုကဝယ်စားတဲ့လူရှိမှရပါလေဝယ်စားတဲ့လူကဝင်ငွေနှဲသွားရင်မဝယ်စားနိုင်ဘူးလေမဝယ်စားရင်မဝယ်တော့ဘူးလေမဝယ်တော့ရင်ဘာဖြစ်မလဲသူလည်းရောင်းတာနှဲသွားမယ်ရောင်းတာနှဲရင်ဘာဖြစ်မလဲသူစီးပွားရေးကျမယ်ဒါဆိုရင်လူတိုင်းလူတိုင်းကိုဝယ်စားနိုင်ဖို့တဲ့ကဘာကြီးစီတည်ငြိမ်အေးချမ်းနေရမှာအဲ့တော့တရုတ်နိုင်ငံကဘယ်သူ့ market ကိုမိခိုးနေတာလဲအဓိကကဘာပေါ်မှာဒီမိုကရေစီနိုင်ငံတွေရဲ့ market ကိုမိခိုးနေတာသူတို့ပြောနေတယ်တရုတ်နိုင်ငံကွန်မြူနစ်စနစ်နဲ့အာဏာရှင်စီတွေမကြိုက်ဆုံးသူတို့ရဲ့ဆန့်ကျင်ဘက်ဒီမိုကရေစီနိုင်ငံတွေရဲ့စားသုံးသူတွေကိုမိခိုးနေတာအဲ့တော့ဒီမိုစီနိုင်ငံရဲ့စားသုံးသူတွေကဝင်ငွေနှဲလာပြီးဆိုရင်သူပစ္စည်းမသုံးတော့ဘူးဆိုရင်သူအယောင်ကြရင်သူနိုင်ငံစီးပွားရေးထိမယ်သူနိုင်ငံစီးပွားရေးထိရင်သူလုပ်နေတဲ့ project တွေအားလုံးထိမယ်သူနိုင်ငံပြည်သူတွေဝင်ငွေရောက်မယ်အဲ့ဒါဆိုရင်သူနိုင်ငံစီးပွားရေးကြရင်သူနိုင်ငံအခက်အခဲဖြစ်ပြီဒါဆိုတရုတ်နိုင်ငံတည်ငြိမ်ဖို့ကဘယ်သူ့ပေါ်မှမိခိုးနေလဲစားသုံးသူအေးစားသုံးသူကဘယ်သူလဲဒီမိုကရေစီနိုင်ငံကစားသုံးသူတွေပေါ်မှမိခိုးနေတာဒါဆိုရင်ဒီမိုကရေစီနိုင်ငံတွေသာယာဝပြောပြီးဒီမိုကရေစီစနစ်ရှင်သန်နေမှန်းတာလေတရုတ်နိုင်ငံစီးပွားတယ်ဒါကြောင့်ဒီမိုကရေစီနိုင်ငံတွေအဆင်မပြေမဲ့ရုရှားကမောက်ကမလုံးလို့ဒီမိုကရေစီနိုင်ငံတွေမှာဥပဒနာတက်ပြီးပြည်သူတွေအခုလိုကြက်တဲနေပြီးကျွန်တော် UK နိုင်ငံမှာကုန်စင်းလုံးတွေတက်နေပြီးဆိုရင်ပြည်သူတွေကအပူဝင်ဝင်တော့ပါတော့မလားမတုံးတော့ဘူးဆိုရင် UK မှာအယောင်ကြပြီအဲ့ဒီ UK အယောင်ကြတဲ့ပစ္စည်းတွေတရုတ်နိုင်ငံကလာပြီတရုတ်နိုင်ငံစီးပွားထိပ်ပြီအဲ့တော့ကမ္ဘာကြီးကိုမတီမီနီရောပျက်စီးမဲ့ရုရှားနဲ့သူပူးပေါင်းခြင်းတွေသူ့အကျိုးစီးပွားကိုထိမယ်ဆိုတာတရုတ်နိုင်ငံကောက်ကောင်းသိတယ်
ရုရှားကမထိဘူးရုရှားကသူက gas နဲ့အနောက်နိုင်ငံကိုစိန်ခေါ်နေတာရုရှားပြည်စီဘယ်ဥရောပနိုင်ငံမှမဝင်မစားဘူးတရုတ်ကကြတော့သူပြည်စီအားလုံးဒီအမေရိကန်ဥရောပကအဓိကဝယ်စားနေတာ export import ကိုပြောချင်တာအဲ့တော့သူကပူတင်နဲ့ပေါင်းပြီးတော့အနောက်နိုင်ငံများကိုဖျက်ဆီးမယ်ဖျက်ဆီးအနောက်နိုင်ငံမှာလည်းခက်ခဲမယ်ဒါပေမဲ့ခက်ခဲလိုက်ရင်ကျွန်တော်တို့ကစားမလိုလားအပ်တဲ့ပစ္စည်းတွေမဝယ်တော့ဘူးဒီအုတ်ထုတ်မဝယ်ဘူးဗျာဒီတယ်လီဖုန်းမဝယ်ဘူးဗျာဥပမာပြောချင်တာမဝယ်တော့ဘူးအဲ့ဒါဆိုပါဖြစ်မယ်အရင်တော့ကသူအုတ်ထုတ်10လုံးရောင်းရတယ်အခု9လုံးမရောင်းရတော့မယ်ဒီလိုဘူးမျက်မှန်တွေအရင်တော့အလက်တရာရောင်းရတယ်အခု10လက်ပဲရောင်းတော့ဒါမျိုးတွေဆိုလိုချင်တာအဲ့ဒါအားလုံးပဲရလာလေပြုတ်ပြရလာတာအဲ့တော့ဒီမှာ UK မှာရှိတဲ့ရောင်းဝယ်တဲ့ဒီရောင်းဆိုင်တွေကုံတိုက်တွေပေါ့ဝေါ်မတ်တို့ဒီမှာဆိုလဲဘာကုံတိုက်ညာကုံတိုက်ပေါ့အဲ့တော့သူတို့မှာရောင်းကြတော့တရုတ်ပြည်ကနေမမှားတော့ဘူးမမှားတော့ရင်တရုတ်ပြည်မှာစိတ်ယုံတွေပိတ်ရမယ်အလုပ်သမားတွေအလုပ်လျော့မယ်ဒါကြောင့်ယနေ့ဥရောပမှာဖြစ်နေတဲ့အချက်တွေဒီနေ့ပူတင်ရဲ့စစ်ကစားပွဲမှာတရုတ်ကသူတို့နဲ့ပူးပေါင်းပြီးဥရောပကိုဖျက်ဆီးရင်သူပါပျက်စီးပြီဒါကိုတရုတ်ကကောင်းကောင်းသိတယ်ထုံးနေလေးကောင်းမေထိုင်ဝမ်ကိုတရုတ်ကသတ်သိမ်းပြီးအမေရိကန်နဲ့စစ်ဖြစ်တာနဲ့ဇာတော့အနောက်နိုင်ငံနဲ့စစ်ဖြစ်ပြီးစစ်ဖြစ်ရင်နောက်နိုင်ငံပြည်သူကသူပစ္စည်းဝယ်မလို့အဲဆိုသူထုံးနေတဲ့စက်ယုံတွေရဲ့ပစ္စည်းတွေသူဘယ်မှာတက်ရောက်မလဲအာဖရိကဝယ်သုံးနိုင်လို့လားအာရှကဆင်းရဲတဲ့နိုင်ငံတွေကဝယ်သုံးနိုင်လို့လားတရုတ်ထုံးနေတဲ့ export ပစ္စည်းတွေဒါတော့ကြီးကြီးလားအကြောင်းတရုတ်နိုင်ငံမှာနောက်ဆုံးနေတာကူသူတို့အရှိကိုဆက်မတူရတာတိုင်းတမရေးမဟုတ်စီးပွားရေးဒါကြောင့်ဂျိုးဘိုင်ဒန်တစ်ချိန်လုံးပြောနေတာဆက်ရှင်းစရာအကုန်လုံးထိမှာသူတို့လည်းထိမယ်ဒါပေမဲ့သူတို့ထိရင်သူတို့စားသုံးသူတွေဒုက္ခရောက်ဘူးအခုကျွန်တော်တို့ဒုက္ခရောက်နေပြီ UK နိုင်ငံသားတွေဒါဥပမာပြောတာအဲ့တော့ထိလာပြီဆိုရင်ဘာဖြစ်လဲဘဝမတုံးဘူးလေမတုံးတော့ဘူးလေအဲ့တော့အမေရိကန်ကလည်းငါတို့နိုင်ငံငါတို့ထုတ်တော့မယ်လေငါတို့စားသုံးဝယ်အပူသုံးတဲ့ပစ္စည်းတွေမလိုတော့ဘူးအဲ့ဒီလှစရာအဲ့ဒီတထည့်ရှိရပြီနောက်တထည့်ထက်မဝယ်ဘူးညမတလဲရှိရပြီနောက်တထည့်ထက်မဝယ်ဘူးကြောက်ချင်တာအပူမတုံးအပူမတုံးရင်အဲ့ဒါတွေအပစ္စည်းအားလုံးဘယ်ရလာလဲတရုတ်ကရောင်းစားနေတာဟာတကဘာလုံးကိုအဲ့တော့သူစားသုံးသူတွေကိုဒုက္ခရောက်အောင်သူလုံးလိုက်ရင်သူပဲဒုက္ခရောက်မှာလေတရုတ်ကိုပဲပြောတော့နော်ရုရှားမပါဘူးရုရှားကအစ်တဲမပါဘူးရုရှားကလွတ်နေတယ်ရုရှားတော့သူယင်နေနဲ့ရက်တည်နေတာအဲ့တော့တရုတ်ဒီ globalization မှာအလွန်အမတန်အရေးကြီးတယ်နိုင်ငံတကာကအနောက်နိုင်ငံဒီမိုကရေစီနိုင်ငံရဲ့စားသုံးသူတွေကိုမှီခိုနေရတာခင်ဗျာတရုတ်မသိဘူးလားသိတာမှကိုယ်နဲ့သိတာသူကကဘာမှလက်တွေစီးဖွားရေးလုပ်နေတာအဲကြောင့်သူတို့ဒီမမိုက်မဲတာမှန်တယ်သူပြင်သူနိုင်ငံမစင်ရဲသွားဘူးမှန်တယ်ဒါပေမဲ့သူပစ္စည်းတထောက်ထုတ်မှုမရှိရင်သူလက်ရှိပစ္စည်းကိုတခြားမှာရောင်းဖို့ဈေးကွက်မရှိရင်သူစိတ်ယုံနေပိတ်ရမယ်လीအဲ့တော့ချမ်းသာတဲ့လူကချမ်းသာနေမှာတရုတ်စီးပွားရေးသွားနေမှာဒါပေမဲ့ဆက်လက်မတူတက်တော့ဒါကိုဆုံးလို့ကျင်လာထပ်ပြီးတော့ expansion လုပ်လို့မရဘူးဝင်ငွေနေသွားမယ်ဝင်ငွေနေသွားရင်သူဘာလို့ထိမလဲတိုက်ပြည်မှာသူသုံးနေတဲ့ဈေးရည်တွေကော budget နေမယ် budget နေမယ်စည်ရည်သုံးစည်နေမယ်စည်ရည်သုံးစည်နဲ့ဦးလာကပါကိုသွားမယ် project တွေနေသွားမယ်အဲ့ဒါဆိုရင်ဘာဖြစ်မလဲကဘာကြီးမှာရှင်ပြန်မှုတွေသူနောက်တန်းရောက်ပါမယ်အမေရိကန်နဲ့အနောက်နိုင်ငံတွေအဲ့လောက်လေတာအဲ့ဒါနဲ့တရုတ်ကိုချုပ်ထားတာတရုတ်အခုအမေရိကန်နဲ့အပြိုင်လာကပါသွားဖို့ပတ်စံလိုတယ်လीတရုတ်စစ်တပ်တွေအင်အားကြီးဖို့ဒုံးကျည်တွေပစ်ဖို့ပတ်စံလိုတယ်လीအဲ့တော့ဒီပစ္စည်းတွေအလုံးကိုသူထုတ်နိုင်တယ်သူမှနီးပညာရှိတယ်အမှန်နဲ့ဘယ်မှာတက်ရောက်မလဲဒါကိုသိတဲ့ဒေါ်နယ်ထရန့်ကအဲ့ဒါကိုစကစားတာအဲ့ဒါအမှန်တရားကစားလိုက်တာနဲ့သူဘာမှလုပ်မရဘူးတရုတ်နိုင်ငံဒီအမေရိကန်မားကတ်ကိုမိကုန်နေရတယ်ဥရောပမားကတ်ကိုမိကုန်နေရတယ်ဒီမိုကရေစီနိုင်ငံမားကတ်တွေကိုမိကုန်နေရတာသူ့နဲ့အများဆုံးကုန်သွယ်မှုလုပ်တာဒီနိုင်ငံတွေကလုပ်နေတာပြောတော့ဒီနိုင်ငံကလူတွေကစားဝတ်နေရေးပြည်လည်အောင်အစိုးရတွေကဖန်တီးထားပြီးချမ်းသာတဲ့နိုင်ငံတွေဖြစ်တဲ့အတွက်ဆင်းရဲတဲ့နိုင်ငံတွေဆိုင်ပတ်စံပူသုံးနိုင်တယ်ဒေါ်လာသုံးနိုင်တယ်ပေါင်သုံးနိုင်တယ်ဆင်းရဲတဲ့နိုင်ငံမှာလူတယောက်ဒီတစ်လကိုဒေါ်လာ300မသုံးနိုင်ပြီမြေဒီနိုင်ငံတွေမှာလွယ်အလွယ်တကူသုံးနိုင်တယ်ဖက်ကနေကုန်သွားတာဈေးတစ်ခါကိုဝယ်ရင်ဒေါ်လာ100ဆိုတာဖက်ကနေကုန်တာအဲ့တော့သုံးနိုင်စံသုံးစွမ်းအားဟာဒီမိုကရေစီ
စနစ်မှာပဲဒီသုံးနိုင်တဲ့စွမ်းအားဒီငွေဖြုံးအားပေါ့ဒီကရှိတာဒါတော့ sorry ဒီမိုကရေစီကရှိတာပြီးမှတရုတ်နိုင်ငံလည်းစီးပွားရေးကောင်းလာတော့သူ့နိုင်ငံကသုံးနိုင်တယ်တော့တရုတ်ဒုတိယစီတကဘာလုံးရောက်နေတာအဲ့တော့အဲ့ဒီစီးပွားရေးကဘယ်သူကိုမိခိုးနေတာလဲမြန်မာနိုင်ငံကိုမိခိုးနေတာလားဗမာနိုင်ငံကိုသူမိခိုးနေတာလား no ဆင်းရဲတဲ့အာဖရိကနိုင်ငံ no ဘယ်သူကိုမိခိုးနေတာလဲအနောက်နိုင်ငံနဲ့ဒီမိုကရေစီနိုင်ငံနဲ့ကြောတရုတ်ရဲ့တရုတ်နိုင်ငံရဲ့ထမင်းရှင်ဟာဒီမိုကရေစီနိုင်ငံဖြစ်နေပြီကျွန်တော်တို့ဒီမိုကရေစီနိုင်ငံမှာနေတဲ့စားသုံးသူတွေကတရုတ်ရဲ့ထမင်းရှင်ပဲအဲ့တော့သူကထမင်းရှင်ကိုစိတ်ရှုပ်အောင်သူအာနာရှင်ပူတင်နဲ့ပေါင်းပြီးဖျက်ဆီးမယ်ဒုက္ခရောက်အောင်လုပ်ရင်ထမင်းရှင်တွေကဘာမှမလုပ်ဘူးသူ့ကိုလည်းစိတ်မဆိုးဘူးမဆက်မသုံးနိုင်တော့ဘူးမသုံးနိုင်တော့ရင်သူ့စီကပစ္စည်းဝယ်မသုံးဘူးသူဒုက္ခရောက်တယ်သူဒုက္ခရောက်ရင်သူ့မှာဝင်ငွေနဲ့ဘတ်ဂျက်နဲ့မယ်ဘတ်ဂျက်နဲ့ရင်ဘာဖြစ်မလဲသူ့ရဲ့စစ်သုံးစရိတ်တွေနဲ့မယ်သူ့ရဲ့ထောက်လိုင်းသုံးစရိတ်နဲ့မယ်သူ့ရဲ့မိပညာသုံးစရိတ်နဲ့မယ်သူရဲ့ဒီ research ရဲ့အတုံးသိနေမယ်သူဒီကဘာမှာအောက်ဆုံးကြခဲ့မယ်အဲ့တော့နိုင်ငံတကာကကဘာဆက်ဆံရေးမှာဈေးကွက်များဘယ်သူနဲ့ဖွင့်နိုင်လဲအဲ့ဒါကမိန်တယ်ဒါကြောင့် UK နိုင်ငံက Brexit ကထွက်ပြီးတဲ့ချိန်မှာတကဘာလုံးနဲ့ trade deal တွေလိုက်ချုံနေတာတနိုင်ငံချင်းဈေးကွက်လိုတာကိုပစ္စည်းရောင်းစားဖို့ကဈေးကွက်လိုတာအဲ့တော့တရုတ်ကသူ့ရဲ့ဈေးကွက်ဖြစ်တဲ့ဒူတီနဲ့ရန်ဖြစ်မလားဘယ်တော့မှမဖြစ်ဘူးသူဒီစီဝိုင်းတော့မှာပူတင်ကကြတော့အာနာယူတာအာနာဖို့စိတ်ဝင်စားတာသူစီဝိုင်းစိတ်ဝင်စားဘူးအဲ့တော့တရုတ်ရဲ့စဉ်းစားပုံနဲ့ကျွန်တော်တို့ရုရှားရဲ့စဉ်းစားပုံမတူဘူးဘာဖြစ်လို့လဲမိခိုးနေတာချင်းမတူဘူးဒါကိုကျွန်တော်ကသုံးသက်ကြည့်လိုက်တာဒါကျွန်တော်ရဲ့သုံးသက်ချက်ပါအကြောလေတရုတ်ကဘရောမရှိစမ်းလို့လားတို့လို့မရဘူးသူမိခိုးနေသူဒီအနောက်နိုင်ငံဈေးကွက်ကိုမမိခိုးရတဲ့နေ့တရုတ်လို့ချင်တာလို့လေရုရှားလို့ပဲရုရှားကမမိခိုးရဘူးအတော့ရုရှားပစ္စည်းကဘာမှဘူးမသုံးဘူးသူလည်းမရအောင်ရုရှားကကြတော့တဘာဝရတဲ့ဒီရင်းနှီးဒီ gas တွေနဲ့သူကကြီးပွားချမ်းသာသွားတာပြီးတော့80% တွေကိုအနောက်နိုင်ငံတွေမှာလာပြီးတော့ရင်းနှီးမြှုပ်နှံမှုဆိုပြီးတော့ဒီမိုကရေစီအတုကိုမနေ့ကမနေ့တနေ့ကဒါကွယ်လွန်သွားတဲ့သမ္မတမီခေးလ်ဂိုဗာချော့ဖ်ဒါဆိုဗီယက်နိုင်ငံကိုအပြောင်းလဲစေအေးကာလကိုအပြောင်းလဲလုပ်ပေးခဲ့တယ်မီခေးလ်ဂိုဗာချော့ဖ်လက်ထက်မှာဒီပြောင်းလဲသွားတဲ့ဆိုဗီယက်နိုင်ငံရဲ့ဒီမိုစီနိုင်ငံနဲ့ပြောင်းလဲသွားပြီလို့အပြောခံနေပြီးတော့ဆိုဗီယက်လုပ်ငန်းရှင်တွေအားလုံးနောက်နိုင်ငံဥရောပနိုင်ငံတွေမှာရင်းနှီးမြှုပ်နှံမှုလာလုပ်ပြီးသူရဲ့ gas တွေရင်းနှံတွေကိုစေအေးပြီးသွားတဲ့အတွက်ရုရှားကမိခိုးပြီးဝယ်လိုက်ရပြီသူအဲ့ဒါနဲ့အင်အားတိစောက်သွားတာသူက guest တစ်ခုတည်းနဲ့တော့သူ့ရဲ့စီးပွားရေးလုပ်ငန်းရှင်တွေအနောက်နိုင်ငံမှာရင်းနှီးမြှုပ်နှံပြီးဥရောပမှာရင်းနှီးမြှုပ်နှံပြီးလုပ်ငန်းသူပတ်စံချသွားတာတရုတ်ကကြတော့အသေးလေးတွေလည်းရောင်းတာတူလီမူလီတွေတကဘာလုံးရောင်းစားတာသူကမတူပါဘူးဒါတော့အခုကဘာမှာထပ်ပြောနေတော့တစ်ချက်ရှိသေးတယ်ကျွန်တော်အရာကိုပြောဖို့နဲ့ဒီရက်ပိုင်းကျွန်တော်ဒီဘယ်လိုပြောမလဲဆွနီဘွဲတွေအရန်လုံးနေလို့ကျွန်တော်မပြောပြတာနောက်တစ်ချက်ရှိသေးတယ်အခုယူကရိန်းနဲ့စစ်ပွဲဖြစ်တဲ့အခါမှာဘလော့ရှိတယ်ငါးဆန်းငါးမိနစ်ယူကရိန်းနဲ့စစ်ပွဲဖြစ်တဲ့အခါမှာရုရှားနိုင်ငံသားအများစုကသဘောကျနေကြတယ်အများစုလို့ပြောတယ်နော်အနည်းစုမပါပါဘူးရုရှားကိုပူတင်ကိုအားပေးကြတယ်မှန်တယ်လို့သူတို့ထင်တယ်သူတို့နိုင်ငံလို့သူတို့ထင်တယ်ယူကရိန်းကိုပြန်လို့ရတာမှန်တယ်အခုလို့စင်ရအောင်တာမှန်တယ်ကမ္ဘာကြီးနဲ့ရင်ဆိုင်မယ်ဆိုတာမှန်တယ်ဒီရုရှားနိုင်ငံသားတွေနဲ့တရုတ်နိုင်ငံသားတွေနဲ့စဉ်းစားပုံနဲ့မတူဘူးအဲ့ဒီချိန်မှာအနောက်နိုင်ငံကအစိုးရတွေကစတင်စဉ်းစားလာတယ်ငါတို့နိုင်ငံကိုဒုက္ခပေးနေတယ်မင်းတို့ရုရှားဝင်စစ်တိုက်လိုက်လို့ငါတို့ကလည်းယူကရိန်းကိုကူညီလို့မင်းတို့ gas တွေဖြတ်တယ်ဘုဆိုဒါရုရှားက gas တွေဖြတ်နေပြီငါတို့ဒီမှာကုန်စည်နှုန်းတွေကြီးတယ်ငွေကြေးဖောက်ပမှုတွေဖြစ်ပြီးငါတို့နိုင်ငံဒီမှာကောင်းမောက်ကမတွေဖြစ်နေပြီပြည်သူတွေဝင်ငွေတွေနေပြီပြည်သူတွေဒုက္ခရောက်နေပြည်သူတွေကပြဿနာရှာပြီ
ဒါကိုမင်းတို့ရုရှားပြည်သူတွေကမကန့်ကွက်ပဲနဲ့သဘောတူတဲ့ပုံစံတွေပြနေတယ်ဒါဆိုရင်မင်းတို့တလောက်တော့မင်းတို့ဘက်ကမင်းတို့မှန်တယ်ဆိုရင်မင်းတို့ရုရှားနိုင်ငံသားတွေငါတို့ဥရောပကိုမလာနဲ့တော့လာမလဲနဲ့တော့ခွင့်မပြုတော့ဘူးမင်းတို့ပျော်ရမင်းတို့နိုင်ငံမှာပဲနေတော့အရင်တော့ကလူခွင့်ရရှုတော့ကစဉ်းစားကြည့်အဲ့ဒါကြီးကအလွန်အမတန်ကြောက်စရာကောင်းတဲ့အတွေ့အခေါ်ပဲလူတိုင်းလွတ်လပ်စွာသွားလာခွင့်ဆိုတဲ့ globalization ဒါကိုဒီနေ့ယူကရိန်းနဲ့ရုရှားကိစ္စမှာစပြောလာပြီဘသူတွေပြောလာပြီလဲထင်တယ်ဖင်လန်ဝန်ကြီးချုပ်မာရင်ကိုတိုင်ပြောနေပြီရုရှားနိုင်ငံသားတွေဥရောပ EU ရှန်ဂန်ဗီဇာထုတ်မပေးတဲ့တော့ငါတို့တွေဒီလောက်ခံစားနေရတယ်ငါတို့တွေဒီလောက်ကြောက်ရွံ့နေရတာကိုမင်းတို့ရုရှားနိုင်ငံသားတွေကပူတင်ကိုအာဏာရှင်ကိုထောက်ခံပြီးငါတို့နိုင်ငံမှာလာပြီးအပြော်မလာနဲ့တော့လာမလဲနဲ့တော့မင်းတို့ကမလိုချင်တော့ဘူးရုရှားနိုင်ငံသားတွေကိုဗီဇာပိတ်ဖို့ဥရောပသမဂ္ဂမှာစတင်ဆွေးနွေးနေပြီကဘာကြီးကအဲ့လောက်ပြောင်းနေပြီမင်းတို့အစိုးရတွေမဟုတ်တော့ဘူးနော်ပြည်သူကဘာတန်ခတ်တော့မှာဟာဆိုတော့သူအစိုးရကိုသူတို့ကထောက်ခံနေတာကိုရုရှားနိုင်ငံသားတွေ EU တွေ EU နိုင်ငံကိုလာလည်မဲ့ရှန်ဂန်ဗီဇာပိတ်ဆို့ဖို့ EU ခေါင်းဆောင်တွေတော်တော်များများစတင်တောင်းဆိုနေပြီဒါပေမဲ့ဥရောပသမဂ္ဂကအဲ့ဒါကိုဆွေးနွေးတဲ့အဆင့်ပဲရှိသေးတယ်မဟုတ်သေးဘူးဘာလို့လူခွင့်ရေးပြဿနာတော့ရှိသေးတယ်ဒါပေမဲ့မရတော့ဘူးစဉ်းစားတဲ့ပုံကငါတို့ဥရောပနိုင်ငံကိုလည်းမင်းတို့စစ်ဖြစ်တယ်ဥရောပနိုင်ငံမှာလည်းမင်းတို့လှုပ်လို့မင်းတို့အာဏာရှင်လှုပ်လို့ပူတင်လှုပ်လို့ဒုက္ခတွေရောက်တာကိုမင်းတို့ကရုရှားနိုင်ငံကမှန်တယ်ရုရှားဘက်ကဝင်တိုက်မယ်ရုရှားလှုပ်နေရင်တော့မှန်တယ်ငါတို့စီလာမလဲနဲ့တော့ပြောချင်တာကငါတို့ဥရောပမှာမင်းတို့ဈေးလာမခံနဲ့တော့မင်းတို့ဥရောပမင်းတို့ရုရှားမှာမင်းတို့ဈေးခံတော့ငါတို့စီမလာနဲ့ငါတို့ရဲ့ဈေးခံပစ္စည်းတွေလည်းလာမသုံးနေတော့လာလည်းမကြည့်နေတော့လာလည်းမပတ်သက်နေတော့ပြောချင်တာကရုရှားနိုင်ငံစီတီဇင်တွေကို passport ကင်ထားတဲ့လူတွေကို visa ပိတ်ဖို့ဥရောပမှာစတင်ဆွေးနွေးနေပြီဘလောက်ထိခီးရောက်နေပြီလဲဆိုရင်ပူတင်ကကြေညာတယ်မင်းတို့လှုပ်ရင်လှုပ်ကြည့်တယ်အဲ့လိုမျိုးလှုပ်ရင်လှုပ်ရင်ငါပြန်တုတ်ပြန်မယ်လေပူတင်ကအဲ့လောက်ပြန်ပြောတယ်ရုရှားဆိုရဘက်ကမင်းတို့ငါတို့နိုင်ငံသားတွေဥရောပကဗီဇာပိတ်ရင်ပိတ်ကြည့်ငါတို့ပြန်တုတ်ပြန်မယ်ဘာလို့ဆိုအဲ့တဲ့မျိုးပိတ်လိုက်တာ ਨੇ ဥရောပရုရှားနိုင်ငံသားတွေအဲ့တော့မှသဘောပေါက်မှာဟာငါတို့လှုပ်နေတာမှားပါလားငါတို့ပူတင်ကိုထောက်ခံနေတာမှားပါလားငါတို့ဥရောပနိုင်ငံသားတွေကတော့ငါတို့ကိုလက်မခံတော့ဘူးငါတို့ကိုဖယ်ကျင်လိုက်ပြီအဲ့ဒီအသိဝင်သွားရင်ရုရှားနိုင်ငံသားတွေကပူတင်ကိုပုံကန်လာမှာလေပူတင်ကမှန်နေတယ်ပူတင်နိုင်ငံကြီးကမှန်နေတယ်ပူတင်ကြောက်ကဘာပေါ်မှာရုရှားအာဏာပြန်ရှိတယ်ဆိုပြီးတော့ရုရှားနိုင်ငံသားအများစုအသက်ကြီးတဲ့လူတွေကပူတင်ကိုတကယ်ထောက်ခံနေကြတာဘူးအဲ့ဒါကိုဒီဘက်ကစဉ်းစားဖို့ကြိုးစားတာဒါစီနောက်ဆုံးထုတ်တယ်မို့အခုဒီတော့မဖြစ်သေးဘူးဘာလို့လူခွင့်ရရှုတော့ဒီအများကြီးရှိတယ်ငင်းစရာတွေအများကြီးဒါပေမဲ့နိုင်ငံခေါင်းဆောင်တို့တော့မများပြောနေတယ်အထူးသဖြင့်ဖင်လန်ဝန်ကြီးချုပ်တောက်လျှောက်ပြောနေပြီဒီကိစ္စကိုရုရှားစီတီဇင်တွေကိုဥရောပကိုအလဲပေးမလာတော့ဘူးဒါကကဘာမှမပြောင်းလဲမှုဒါကကျွန်တော်တို့ UK နိုင်ငံရဲ့ပြောင်းလဲမှုကဒီနေ့ညနေ9နာရီမှာကျွန်တော်တို့ဝန်ကြီးချုပ်နှစ်ယောက်ကိုရွေးချယ်တယ်မဲပေးပွဲ9နိုင်ကြီးမှာမဲယုံပိတ်မယ်မဲယုံဆိုတာတို့ online ကပေးတာပါတို့ပါတီခေါင်းဆောင်ကိုဒီ conservative party ဝင်တွေကမဲပေးမယ်ပိတ်မယ်ပြီးတော့လာမဲ့တင်းလာနေလေလောက်မှာအဒီဝန်ကြီးချုပ်လောင်းနှစ်ယောက်ဖြစ်တဲ့ Mr. Sunet နဲ့ Mrs. Listus ကဘသူမဲအများဆုံးရပြီးပါတီခေါင်းဆောင်ဖြစ်တယ်လေကြေညာမင်းပြီးရင်တို့အစိုးရပြင်ဆင်မယ်အင်္ဂါနေ့မနေ့မှာမနေ့10နိုင်ကြီးမှာလက်ရှိဝန်ကြီးချုပ်မဆာဘော်ဒစ်ဂျွန်ဆင်ကဘီယင်မကြီးကိုတက်တွေ့ပြီးနှုတ်ထွက်စာတင်မယ်။ဝန်ကြီးချုပ်ဘော်ဒစ်ဂျွန်ဆင်နှုတ်ထွက်စာတင်ပြီးမိကွန်ပြောမယ်။ပြီးတာနဲ့သူဒီဝန်ကြီးချုပ်ရုံနံပါတ်30ဒေါင်းမင်းဆွေကလည်းအင်ကာနေဇန်နဝါရီ6ရက်နေ့မှာစေနိုင်မှာသူဝန်ကြီးချုပ်ဘီယင်မကြီးစီသွားမယ်။နှုတ်ထွက်စာတင်မယ်။ပြီးတော့17နိုင်ကြီးမဟုတ်12နိုင်ကြီးမှာနောက်တက်မဲ့ပါတီခေါင်းဆောင်အဲ့နှစ်ယောက်ထဲကတစ်ယောက်ကဘီယင်မကြီးစီသွားပြီးဝန်ကြီးချုပ်ဖြစ်ကြောင်းဘီအမကြီးရဲ့ခွင့်ပြုချက်သက်ယူမယ်ပြီးရင်ပြန်လာမယ်ဒေါင်းလင်းစထရီးမှာမိကုံပြောမယ်အဲ့တော့ထွက်တဲ့လူကအရင်ထွက်ရမယ်10နိုင်မှထွက်မယ်ဘီအမကြီးစီသွားမယ်ထွက်စာတင်မယ်ပြီးရင်ပြန်လာမယ်မိကုံပြောမယ်ပြီးတော့ဝန်ကြီးချုပ်ကတခါတည်းထွက်မယ်
ပြီးတော့ဝန်ကြီးချုပ်အသက်နှစ်ယောက်ထဲကတယောက်ရောက်မယ်ပြီးတော့ဘေမကြီးစီအိမ်ဆုံးသွားမယ်ဘင်းညာကြီးစီမှာဘေမကြီးကဝန်ကြီးချုပ်ပြည့်ခန့်အလွာကိုသွားပြီးတော့နာခံရမယ်ပြီးရင်ပြန်လာမယ်မိကုံပြောမယ်အစိုးရဖွဲ့မယ်ပြီးတော့လွှတ်တော်သွားမယ်အဲ့ဒါဒီလာမယ်အင်္ဂါနေ့မှာဖြစ်မယ်တနင်္လာနေ့မှာကြီးညာမယ်ဒါ UK နိုင်ငံမှာဝန်ကြီးချုပ်အပြောင်းလဲဖြစ်ပြီဒီနေ့ညနေ9နာရီဒီမယ်ုံပိတ်မယ်သူတို့ပါတီဝင်တွေကပါတီကောင်းဆောင်ပြီးမယ်ပါတီကိုယ်စားလှယ်ပါတီကောင်းဆောင်ပြီးလွှတ်တော်မှာအမဲအများဆုံးရတာအနိုင်ရထားတဲ့ပါတီဖြစ်တဲ့တွေဝန်ကြီးချုပ်ဖြစ်ပြီနှစ်ယောက်တည်းကတယောက်ပဲ50-50ပဲသူတို့ပါတီဝင်တွေရွေးပါကျွန်တော်ပြည်သူရွေးတာမဟုတ်နော်ပါတီဝင်တွေရွေးတာဒါပါတီကပါတီနိုင်ငံကြီးဖြစ်တဲ့ပါတီကလွှတ်တော်ကိုယ်စားလှယ်အများစုရတာအတွက်အစိုးရဖွဲ့ခွင့်ရှိတဲ့အတွက်ပါတီကောင်းဆောင်ပြီးအော်တိုမက်တစ်ဝန်ကြီးချုပ်ဖြစ်ပြီဒါပါတီဝင်တွေကသူကောင်းဆောင်ပြီးရွေးတာပြည်သူရွေးတာမဟုတ်ဘူးတခါသမနာဒေါ်နယ်ထရန့်ကိစ္စသမနာဒေါ်နယ်ထရန့်ဘက်ကရှေ့နေတွေကတော့ဘာကိုကိုစားအငင်းပွားလဲဆိုတော့အခု FBI ကရှာဖွေတွေ့သွားတဲ့စာရွက်စာတမ်းတွေအားလုံးဒီသမနာ presidential document သမနာရဲ့စာရွက်စာတမ်းအထောက်ထားတွေ US စာရွက်စာတမ်းတွေအမဟုတ်ပါဘူးဆိုပြီးတော့သူတို့ကဒီတရားရုံးကိုတင်တဲ့ငင်းချက်မှာငင်းနေသမနာဒေါ်နယ်ထရန့်ရဲ့ရှေ့နေတွေကဒါဒီ US စာရွက်စာတမ်းအထောက်ထားမှမဟုတ်ဘူးဒါဒီသမရရဲ့စာရွက်စာတမ်းတွေဖြစ်တယ်။သမရဒီသူ့စာရွက်စာတမ်းတွေသူယူဆောင်သွားတာပုံမှန်ပဲဆိုပြီးတော့ငင်းချက်ထုတ်တယ်။အဲ့ဒါနဲ့ FBI ကအဲ့ဒီသူတို့တင်းစီရမိတဲ့စာရွက်စာတမ်းတွေကိုဓာတ်ပုံရိုက်ပြီးချပြလိုက်တယ်။ဓာတ်ပုံကဘာလဲ။စာရွက်စာတမ်းတိုင်းမှာသူတို့ cover letter လို့ခေါ်တယ်။အဲ့စာအိတ်ရဲ့အပေါ်မှာအယောင်နဲ့ခွဲထားတယ်။အနီအောင်ဆက်ဆက်နဲ့ရေးထားတယ်ဆိုတဲ့ကဒီစာရွက်စာတမ်းကိုမှားပြီးတော့လူတွေမကြည့်ရလေအောင်ကိုမတိမကြည့်တဲ့ဟာကိုမကြည့်ရတော့ငကိုတဲ့အဲ့ဒီစာအိတ်တည်းရဲ့အပေါ်ဆုံးစာမျက်နှာမှာစာရဲ့မျက်နှာဖုံးမှာအနီရောင်ပတ်ပတ်လေရေးတာပြီးထိတ်တန့်ထိတ်တန့်လှုပ်ဝဲချက်ဆိုတော့အစာလုံးအကြီးရေးတာလေပြောချင်တာကအဲ့ဒါစာလုံးကိုတွေးလိုက်တာနဲ့ဒါဒီမင်းနဲ့မဆိုင်ဘူးဖတ်လည်းမဖတ်နဲ့ကြည့်လည်းမကြည့်နဲ့တော့မှားပြီးတော့ယူသွားလို့မရအောင်အဲ့ဒါကို FBI ကတပ်ဖို့တော့ကနဲ့ထောက်ပြလိုက်ထုတ်ပြလိုက်ပြီတော့ဒါပေမဲ့ service attendant တွေကသူကကြမ်းပြမှာပုံလိုက်ပြပြီးတပ်ဖို့ရိုက်လဲတာကိုအဲ့ဒါကို Donald Trump ကတော့ဒီတော့အရေးကြီးတဲ့စာရွက်စာတမ်းကိုဘာလို့ကြမ်းပြင်မှာချရလဲပါညာပြောတာပေါ့ဒါပေမဲ့ပြောချင်တာကအရေးကြီးတဲ့စာရွက်စာတမ်းဆိုတာတာမန်လူတယောက်တော့မှားစရာမရှိဘူးအဲ့ဒီစာရွက်စာတမ်းကိုထည့်တဲ့အဲ့ရဲ့မျက်နှာဖုံးပေါ်မှာအနီရောင်ပတ်ပတ်လေလှုပ်ထားပြီးတော့စာတမ်းထူထားတယ်အနီနဲ့နောက်တစ်ခုကကြတော့နောက်တစ်ဆင့်ကကြတော့အဝါနဲ့ပြောချင်တာမှားစရာမရှိဘူးဒါကသမရရဲ့စာရွက်စာတမ်းဆိုပြီးတော့ယူသွားစရာအကြောင်းမရှိဘူးသမရရဲ့စာရွက်စာတမ်းတွေအားလုံးမှာအဲ့လိုမျိုးအနီရောင်စာအိတ်တွေမပါဘူးအဲ့ဒါကို FBI ကထုတ်ပြလိုက်တာဒါတော့အငင်းပွားစရာပေါ့ဘလောက်ဘသူကမှန်လဲဘသူကမှားလဲဒါတော့တရားရုံးကဆုံးဖြတ်မယ်ပြီးတော့သမရရဲ့တောင်းဆိုတဲ့ဒီစာရွက်စာတမ်းတွေအားလုံးကိုစစ်ဆေးပေးပါဆိုတဲ့အထူးတရားသူကြီးကိုတရားရုံးကပယ်ချလိုက်တယ်အဲ့ဒါလို့ဘုမလို့အပ်ဘူးတရားရေးဝန်ကြီးဌာနကအခုဒီရာဇဝမှုစုံစမ်းစစ်ဆေးမှုလုပ်နေတာပြောချင်တာကတရားစီရင်စနစ်ကိုနှောက်ယှက်မှုနဲ့အခုကစုံစမ်းနေတာပြောချင်တာကနောက်ထပ်ထွက်လာတဲ့သတင်းတွေဒီ FBI ကဒီ August လဆန်းမှာသမရအိမ်မှာဝင်ရှာတဲ့အချိန်တုန်းကအဲ့ဒီကနတော့အနီးဘုံဖုံးလာတဲ့စာရွက်စာတမ်းတွေပေါ့အထူးထူးလျော့ဝက်စာရွက်စာတမ်းတွေကဂိုဒေါင်ထဲမှာတွေ့တာမဟုတ်ဘူးတချို့စာရွက်စာတမ်းတွေကရုံးခန်းပေါင်း45ခန်းကြီးအဲ့ဒီအိမ်ကအကြီးကြီးလို့ပြောတယ်ရုံးခန်း45ခန်းစပွဲပေါ်တို့လိုစပွဲပေါ်တွေမှာဟိုအဲ့ဒီစာရွက်စာတမ်းတွေပြန့်ကျဲနေတာကိုတွေ့ရတယ်တချို့တွေကတရင်နေဘေးပေါ်မှာသမရလုပ်တဲ့အဲ့ဒီရုံးခန်းရဲ့ဇပွဲပေါ်မှာကိုအိစာရွက်စရန်တွေကရှိနေတာကိုတွေ့ရတယ်ပြောချင်တာဖတ်ထားစေကာလာလို့ပြောနေပြီဒါဆိုရင်ဒီစာရွက်စရန်တွေကဘလို့ကြောင့်ဟိုသူ့ရဲ့စတိုမှာသတ်ထားတာရင်လည်းပြဿနာမရှိဘူးဘလို့ပြီးကြောင့်အဲ့ဒီအခန်းတွေရဲ့ဇပွဲတွေပေါ်မှာအဲ့ဒီစာရွက်စရန်တွေကရောက်နေတာလေအဲ့ဒီစာရွက်စရန်တွေကလျှော့ဝဲစာရွက်စရန်ဖြစ်တယ်ဘသူကအဲ့ဒီစာရွက်စရန်တွေကိုဖတ်နေတာလေဆိုတာကိုရာစော့ကြောင်းရာစုံစမ်းစစ်ဆေးမှာအော်တရားရေးဝန်ကြီးဌာနကအပြက်ပြောပြီးဘသူကိုတာဂက်ထားတာလဲဘသူကိုရည်ရွယ်တယ်သူတို့တခွမှမပြောဘူးသမရကိုရည်ရွယ်တယ်လို့လည်းမပြောဘူးသူတို့ပြောနေတာကဒီစာရွက်စာတမ်းတွေသူရှိတဲ့နဲ့ရှိထိုက်တဲ့နေရာမှာမရှိဘူးဘလို့ဖြစ်လို့ဇပွဲလေးပေါ်မှာဥမာကိုကတင်အိတ်နေတယ်ကတင်ပေးကခုံနေပေါ်မှာဘလို့ဖြစ်လို့စာရွက်စာတမ်းတွေအကုန်ရောက်နေတယ်ဘသူကအဲ့ဒါတွေယူဖတ်နေတာလဲအဲ့ဒါဒီဖတ်တဲ့နဲ့လူလားမဖတ်တဲ့အဲ့ဒါကိုစုံစမ်းစစ်ဆေးနေတာအိဒီယာနေပြီးတော့ဘလောက်ထိသတင်းပေါက်ကြားမှုဖြစ်သွားပြီလဲအဲ့ဒီစာရွက်စာတမ်းအထဲမှာရှိတဲ့ဟာတွေကဘလောက်ထိအရေးကြီးနေသလဲနိုင်ငံတော်အခုဘလောက်ထိထိခိုက်သွားပြီလဲဆိုတာကိုစုံစမ်းစစ်ဆေးနေတယ်ဆိုပြီးတော့ဒါမနေ့ကနောက်ဆုံးပြောဆိုနေကြတယ်ပြောချင်တာကပွဲတော်ကြီးပေါ့ဗျာ
အကုန်လုံးဝိုင်းဖက်နေကြတဲ့သဘောမျိုးသတင်းတွေကပြောနေတယ်ကျွန်တော်လဲဒါကျွန်တော်သိတာမဟုတ်ဘူးเนาะဒါသတင်းတွေမှာပြောတာကိုကျွန်တော်ပြောတာအဲ့တော့အဲ့ဒါနောက်ဆုံးအနေထားပဲအဲ့တော့ဘလို့ခုခံမလဲဘလို့ဖြစ်မလဲဟိုတမရကိုတရားစွဲမလားမစွဲဘူးလားဘသူကိုစွဲမလဲမသိဘူးသူတို့ပြောတာကတော့စုံစမ်းစစ်ဆေးမှုလုပ်နေတယ်ဒါဒီယာစုံယာစုံမှုဆိုင်ရာစုံစမ်းစစ်ဆေးရေးဖြစ်နေတယ်အဲဒါပေမဲ့ဟိုရေကောက်ပွဲလည်းရှိတာပြည်သူရေကောက်ပွဲနိုင်ငံရေးရအမျက်ထုံးမဖြစ်ရတော့ရေကောက်ပွဲပြီးမှဒါတွေကတရားရုံးသွားမယ့်ကိစ္စတွေဖြစ်ပေါ်များတယ်ရေကောက်ပွဲရတော့ဒီတိုင်းပြတ်တမ်းအောင်မှာပေါ့အဲ့တော့ဘယ်လောက်ကြာမလဲဘသူမှမသိဘူးစိတ်ပူနေတာကတမရအိမ်တော်အဲ့ဒီမာရီရာကိုတင်နော်အဲ့ဒီအင်တော်ရဲ့ဒီစတိုဂန်ထဲမှာထိမ့်သိမ်းထားရင်လည်းအပြစ်မပြောသေးဘူးအခုကဇပွဲတွေပေါ်မှာအကိုပြန့်နှံ့နေတာအဲ့ဒီရုံးကန်ပေါင်း45ကန်ရဲ့ဇပွဲတွေပေါ်မှာနေသိမ့်လာတာလေအဲ့ဒီသိမ့်တဲ့ဆာရွက်ဇာတန်းပေါင်းက100ကျော်လို့သတင်းထွက်ထွက်လာတယ်ဖီဝဲဆာရွက်ဇာတန်း100ကျော်တယ်ခင်ဗျအဲ့တော့သမရရုံးဘက်ကဒေါ်နယ်ထရန့်ဘက်ကရှင်းနေဒီကတော့ဒါဒီဖီဝဲဆာရွက်ဇာတန်းမဟုတ်ပါဘူးဒါဒီသမရရဲ့စာရွက်စာတမ်းဖြစ်တဲ့အတွက်သမရဒီသူသမရယာတုဆိုင်တဲ့အချိန်မှာသူစာရွက်စာတမ်းသူယူသွားတယ်လို့ခုခံခြေပနေတယ်။အဲ့လိုခြေပလိုက်တဲ့အချိန်မှာ FBI ကသူတို့သိမ်းခဲ့တဲ့စာရွက်စာတမ်းတွေရဲ့မျက်နှာဖုံးကာဘာလက်တာတွေအားလုံးကိုဓာတ်ပုံတွေနဲ့ရိုက်ပြီးတော့အပြင်ကိုတရင်ထုတ်ပစ်လိုက်တယ်။အဲ့ဒါတွေကိုတရင်နေမှာဦးပြောနေကြတာ။ကြောချင်တာကဒီလူဝဲသမရရဲ့စာရွက်စာတမ်းမှာအဲ့လိုမျိုးကာဘာလက်တာအနီတွေနဲ့ထားရစရာအကြောင်းရှိဘူး။ထိတ်တန့်လျှို့ဝှက်မှမဟုတ်တာသမရစာရွက်စာတမ်း။အဲ့တော့သူတို့သိမ်းခဲ့တဲ့ဟာတွေကထိတ်တန့်လျှို့ဝှက်တယ်ဆိုတာကိုပြလိုက်တာ။ဒါဒီနောက်ဆုံးဖြစ်ပေါ်တိုးတက်မှုပါ။အားလုံးမင်္ဂလာပါ။ကျေးဇူးများကြီးတင်ပါတယ်။မနေ့ကတော့ကျွန်တော်ပြောပြီးမှပိတ်ကင်မရာမှပိတ်ပြလိုက်လို့ကျွန်တော်စကားဆက်ပြောတာပါပါသေးတယ်။အားလုံးမင်္ဂလာပါ။ကျေးဇူးများကြီးတင်ပါတယ်။ကျွန်တော်ဒီတောက်လျှောက်အခုလိုပဲ live တွေပဲပြောပြမယ်။ကျွန်တော်ပြောတဲ့ဘုဒ္ဓတရားတွေအများကြီးပြောပြမယ်။နော်ခီးသွားရင်လည်းခီးသွားဆောင်ပါတယ်အများဆုံးပြောပြမယ်ဆွေးနွေးကမ်းတွေကျွန်တော်ယာယီရနိုင်ထားပါတယ်။ဘာကြောင့်လဲဆိုတော့ဒါဒီပြည်သူများရဲ့မိကုံများဖြစ်တဲ့အတွက်ဒါကျွန်တော်တို့နောက်တစ်ချိန်ဆွေးနွေးပွဲလောက်ခံနေကြမှာပဲကျွန်တော်ဒါလေးပြန်စားပါမယ်။ကျွန်တော်ပြောနေတဲ့အတိုင်း positive ဖြစ်တဲ့အတွက် positive ကနေပြီးတော့ပုံသူတာတွေဒီမိုကရေစီတခြားအကြောင်းအရာတွေပဲအများဆုံးပြောမှာပါ။နိုင်ငံရေးလည်းပါတီမှပါပါတော့မယ်။ဒါဆိုတော့ပြောစရာတာလေးကျော်စရာတွေအများကြီးရှိပြီးသားပါ။နောက်ငွေကြေးနဲ့ပတ်သက်တဲ့ဒီကုန်စည်နှုန်းကျမှုတွေအခုလိုဒါမျိုးတွေလေဒါ financial နဲ့ပတ်သက်ပါတယ်။ကျွန်တော်သိတဲ့အချက်လေးတွေရှိရင်လည်းကျွန်တော်မျှဝေပေးပါပါ။ကြောက်ကြတာကကျွန်တော်တို့ဒီ freelance ဖြစ်တဲ့ကျွန်တော်ဒီ positive နဲ့ပဲရည်တည်တာ။အားလုံးမင်္ဂလာပါ။ကျေးဇူးများတင်ပါတယ်။